သာသနာတော်နှစ်2558ခုနှစ်ကောဇာတက္ကရာ1386ခုနှစ်ယနေ့တပေါက်လာပြီးကျော်6ရက်နေ့ညချမ်းချိန်ကရန်ကုန်တိုင်းဒေသကြီးတကုံမြို့သစ်တောင်ပိုင်းမြို့နယ်20ကျောင်းရက်ကွက်ပလဲရတနာလမ်းပိဋက3ပုံနိကေစာလေတိုင်းကြီးရဲ့အတွင်းမှာဦးစီးဗဒနာနာယကဆရာတော်ဘုရားကြီးနဲ့တကွကောပကလူကြီးမင်းများနိဗ္ဗာန်စောရကကြီးများအလူရှင်များမာကလူလင်ပရိဒအဖွဲ့နဲ့အားလုံးအမျိုးဘာသာသာသနာကိုကြီးညိုနေကြတဲ့ခလေးလူကြီးအလူရှင်များအားလုံးစုပေါင်းပြီးတော့တိုင်းတိုင်းမိမိညီညီညွတ်ညွတ်ဒုတိယအကြိမ်မြောက်ပြုလုပ်ကျင်းပကြတဲ့ဓမ္မပူဇာသဘင်အထူးတရားပွဲကြီးရဲ့တတိယညမြောက်၌ယနေ့ညအလုံးတရားချင်းခင်စိတ်ကောင်းဝင်ကြကုန်သောသူတော်ကောင်းကြီးများကိုဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ကိုယ်စားဥစဉ်အနေနဲ့ချီးမြှင့်ဟောကြားပေးသွားမယ်တရားတော်ကအတ္တနောပုပ္ပကမ္မသုတ်တန်ကြီးကိုနောက်ခံထားတန်းစာဆင်၍တခန္ဓနာဟောကြားအပ်သောကိုလုံးမကိုရတရားတော်အလုံးဖြေပါဗတရားပါလေပါဒမဥစွာဒီတရားကိုလာရောက်နာကြားဖို့ရန်အတွက်အနန္တစိတ်ကြဝဠာတွင်မှရှိတဲ့မြင်အမမြင်အနေရသောတတ္တဝါပရိသတ်တို့နေရောဥစဉ်နဲ့ပါဘဝများစွာကဘာများစွာသန္တရာဆက်ဆက်ကတော်ဆက်တဲ့မိဘရှင်မျိုးကြီးကိုမောင်နှမတွေအားလုံးမကြုံမလို့ရင်လည်းရောက်လျာဌာနရောက်လျာပုဗ္ဗန်တွေလာရောက်ပြီးတော့တရားနာတာရုဏုဝရဏခေါ်ဆိုကြွတန်းတရားဝင်ဖို့မေတ္တာရှိထားဥစွာအထူးတတ္တဝအများကိုဖိတ်ကြားပေးမှာဖြစ်ပါတယ်အာယုပြုကြသမန္တာစေကဝါလီသူအတ္တရာကိသတုတေဝတာသတ္တမမုနိရာဇန္တာသူနံတုတေကမောက္ခတံဓမ္မသဝနာကလောအယံဗတ္တန္တာဓမ္မသဝနာကလောအယံဗတ္တန္တာသမန္တာဤစေကြဝဠာခွေပဝကြီးယမစေကဝါလေသူယူဇနာဘောင်းတသောမျက်နာစေကြဝဠာတို့၌ဝဒနာရိယပဒမြတ်တာရွှင်ပြောတရင်သုံးဒီတိုင်းတော်မူကြကုန်သောဒေဝတာကသတ္တဘုံမေတ္တနေဒုက္ခတနေနမေများစွာနတ်တကာပေါင်းသူတော်ကောင်းပေါင်းတို့သည်ဝန္တမလောဘသို့ပြောင်းသွားလေပြီးတဲ့ပုဂ္ဂိုလ်များနှင့်တကွာအနန္တစဉ္ညာဝဠာတွင်မှရှိတဲ့မြင်အမမြင်အနေရသောနတ်မြတ်နဲ့ကောင်းတဲ့သူတော်ကောင်းနှင့်တကွာနတ်ယုံမှာပိဋ္ဌတစေတိုင်နှရှင်ဥစ္စာဇောက်တို့ပါမကြံအတ္တရာဓမ္မသဘင်စီจิตပါယဖြစ်သောဤကြောင်းတိုင်းကြီးတွင်သောအာခိသံတို့ယခုမကြာကြွလာတော်မူကြပါကုန်လောမုနိရာဇန္တာအာဂနာကသက္ခသက္ခပိစိကာဟုငါဗျာစုမိမုနိတကေဘုရားရှင်ကိုတော်မြတ်ကြီးဤဒေဂမောက္ခရလူနဲ့နိဗ္ဗာန်ကျုံသုံးတန်ကိုအမှန်မသွေပြခြင်းကစွမ်းနိုင်ပါပေထသောတတ္တမေသူတော်ကောင်းတရားကိုသူနဲ့တို့နာလဲကြပါကုန်လောဗန္ဒနာဗုဒ္ဓချွေညာဒေသနာကိုသေချာဖေးကူလေးမြည်ရည်ယူတန်ညအိုနဲ့အများတို့အယံကလောဤချိန်ကာလတမယာကြည်တိကဓမ္မသဝနာကလောသူတော်ကောင်းတရားကိုကောင်းစွာအားဖြင့်အာရပါယနာကြရမည်ချိန်ကာလကြီးဖြစ်ပါပေတော့တည်းပရိသတ်များကြီးတာတုကျဲကျဲခေါ်ပေးပါမမတော့ပါဘူးအနန္တစဉ္ညာဝဠာတွင်မှရှိတဲ့မြင်အမမြင်အနေရသောတတ္တဝါတို့ကိုပေဖိပြီးတဲ့နောက်အစိမ့်နေရာသူလောကတော်တာတမညူမြတ်စွာဘုရားရှိခိုးတော်မြတ်ကြီးကိုပုံတော်တွင်ကိုဂုံတော်သွင်းပြီးတော့ရှိခိုးကြည်ညိုကြရအောင်လိုက်ဆိုပါဂုံအနန္တရှိလမန်စွာနိဗ္ဗာန်ခရီးညောနိသေးချာဂုံအနန္တရှိလမန်စွာနိဗ္ဗာန်ခရီးညောနိသေးချာကျေးဇူးကြီးမားဖယားမြတ်စွာလက်ဆုံးမို့
Shiko Wandana Uja Imina Buddha Banamina Iendo Dobia Shigoro Mianji A Bono Duingo Gondo Demido Aya Baya Shigo Yanyam Yedo Banama Kuduka Sidana Jao May Mountain Aujidi Amiam Yovian Video E Ono Magadiana Jingi Singa Winyago Don Dendros and Breda Bounding Degua Lucia Lumamia Pia de Aludo Conienda Conia the Me Bound Dendros and Breda Boundo E Esandia Barido Gudego Banatana Ede Banatana Chandre Chambanatana Ayadre Yabanatana White Banatana Yakwe Drebian Natana Muya Drebian Natana Nine Lava Azraya Lozo Wawa Biuma Yazwe under the Udamiado di Wina Bandu Ni Yauchi Di Biao Ni Vawedo Yanima Sayu Kanswa Madri Biao Bien Luis in Naija Basi Gom the Di Saindia Duloga Dota Lemenu Miaswa Piago Shiko Chino Uzo Bide now. Alundo Dendro de Breda Jimia Yenigasa and the Yaki Bishin Chama Chandabo Laisoba Paya Yego Go Low Town Low Zobi and Qua Paya Yego Banga Yego Go Low Town Low Zobi and Qua Miba Yego Tianama Yego Go Low Town Low Zobi and Qua Payam Yasva Iminda Can you buy Ipia Payam Yasva Iminda Can you buy Ipia Banga Miaswa Iminda Can you buy Ipia Miba Nepia Iminda Can you buy Ipia Banga Miaswa Siyadama Miaswa Iminda Can you buy Ipia Buroga Miazwa Iminda Can you buy Ipia Alundo Dendro de Breda Jimia Nedegua Uzimba Abawe The Yabwe G Benama Wema Nando Nanda Ngaba Ye Congo Ayo Yuta Manjinedu Anando Nanda Ngaba Ye Mida Idago Can you Buroga Jimia Ye Mida Idago Can you Buzo Chinyu Bide now? Yeninya Hoja Bime Diadoka Go Loma Goya Diado Alopi Badia Valley How we Leo Chilicha Chantare Ria Bonetiana Babi So they send Didana Kyayaba Cao Dua Duda Boa Yoma Kinsi Amami Chile Saidamia Dayana Du Shinelu Bia Yujungaba Dayana de Poguri A Tube and the Palace of Ye Dija Mami are like so being so kind, no? Yes, so they send Didana Jayaba Kauswa Duda Boa Yoma Gensi Amami Chile Saidamia Dayana Du Shinelu Yayu Jungaba Benebale Sojiba Desan Didana Mayara County now Joe let Tahoya Labo
So Tialana ye Bobin Yuta Sayuli Kudo Babasi Ojiga Chabi Deka Lailu Yita So Kailu Maya Yequa Tiana so Narabe, so less Surabe Pido, Bamale Maya Makabula Count the now Chewy Taholo Yadabo Yado Edipoidia Taho de Pinima They sent Dina Jayaba, Tiana de Pogodi, Majabu de they did Sandy Jaya de Yo Jay Majawula Yadoga Beji, they sent Bajayale, a few Jade Gatali Yo Jay Majawula Parajavula They sent Dina Jayaba, Kauzwa Dudabwa, Pudu Daddy Dubade. Yoma Kinsin, Tiana Yoma, Bandiadule Kine, a mammy, a map baby, a mandule out there. Tiana be a Kumago cook pay Ameli. Yo Cheje Balomale Yaroga Mabiola Pijali, Kumago Mapina, Maya Balomale Piame. Obi, they sent Dina Jayaba, Kauzwa Dudabwa, Yoma Kinsin. A mammy, a map baby, a mandule out there, Chile say them ya, Diana say that we Chile there. I money they say ne, Diana they say ne, do de la Diana say that a babida. Quecado, Jana Yome Buse, you Chile and Chanda, say that a Chile leader, Pisa Jeje Dilo, a mere Machile Chimbula. Atanere, Dilo say that a Machile Matashi Chimbula. Dilo so dia will be a Mabianello. Yaroga Piobade, Tadana Quejang, Tia Sangabama Nabate, Tia Manai, Tadana Queme. Dina now so the Babiome. Now so the Ba. So, Jeje, Kayan Quebia, Shilinia. Paya Tadana Quedo di Kaya Quebia Machina Paya Tadana Tido di Poyi Chichi Madeda Gobaga Chichi Madeda Tiaho Poyi Dine Neighbors or the Gayi Dine Madeda Alucia Luma Dine Jorosa Gobaga Dine Madeda Bilashi Chichi Madeda Badana Quejamba Badaye Kaisane Pate Bido Yama Pijane Say she Zwede Benika Yuya Badana now ye say Evo Suye Badana view a same man say that Kaimye Bosuda say she ame Yo Cheje Bashi Amale Ilu Weji Dimi Wenji Dilo dote Ami Bozoda, Udia Gauni, Yabamala. Yado Abioga, I like the other. Kaima Loda, Gione. Down Giade, do down one, go down one bo. Say Michi, Yabamala. Go say down, go Taya Manisi, Yamadwade Haji, Miane, Nivo Soda, Banengi Yamale, Yaga Bioda Thara. Yoje Bale, Thara. Now down one G, they're going G Jam, Piodia Omen. Easy, I let you in it. See, I put you the one, going G Deva, a two do need it. Become a Pia, Shimaro Biota Modio, and then I don't do it. Nabana do need a going soda, see, I put you, we are with a down one G Adeli. I'm a damn Gina, going G do, going G soda, see, I put you for the head, now go in Lazan, now you can. Kind of going the mule that now you can't. Now the Cassia Boyipian got the head, now go in Lazan. The best of the light the other, the mule Kai and the mule the mule lower there, now you can't ye, Cho ye yo, Chisi ye yo, Aida ye yobo. Don't young so ye peer the queen, Malama Pia, lay mother queen.
တနေ့တော့ဆရာဘုန်းကြီးကခန္ဓာကိုယ်တွေပူနေမကောင်းဖြစ်တော့ဟဲ့နှစ်ပါးတည်းရှိတော့တာကိုရင်လာတဲ့ဘုဘကိုပူလာကြည့်သွားဆရာဝန်သွားခေါ်ဖရာတရားတန်ကကြီးညိုတဲ့ဝင်းကြီးလေးစားတဲ့ကိုရင်လေးကိုရင်ကြီးပြောပေါ်လေအလေးရောကြီးရောသင်္ကန်းလေးယုံပြီးတော့ကျောင်းဝဲအပြည့်ဖယ်သွားရွာတဲ့ရတော့ကိုရင်ကြီးကောင်းကုန်စဉ်းစားတာဘာဖုန်းကြီးကပြောတာတဲ့တစ်မျိုးခိုင်းရင်တစ်မျိုးသုံးမျိုးလောက်ရမှာနံပါတ်1ကိုရင်ကြီးတောင်းဝကြည့်ဖို့ဘာလို့လဲဆိုဆရာဝခေါ်တယ်နံပါတ်2ဖုန်းကြီးပြန်အာသူဘတင်ဖို့ရင်ငားတာလာပြီကိုရင်ကြီးတက်လာလေဒါနဲ့မကားသေးဘူးကိုရင်ကြီးဘာလို့လဲဆိုဖုန်းကြီးပြန်အေးရင်ကျူးသမားပါငားတာပြောနေတာကတောင်းဝကြည်လို့ရင်လည်းမကောင်းဘူးပြောကြဲကောင်းလားအေးဟုတ်ပြီပြန်ပြောရအောင်စိတ်ရှိတဲ့နောက်တစ်ခုဇွဲရှိရမယ်ကွပြောကြဲဘာရှိရမလဲဇွဲနောက်တစ်ခုသီးခံရမယ်ခန္ဒီမူလမန်ကိုချဒေါသကိုပဲမေတ္တာလွယ်ဤရာထဲမှာမတ်သားစရာလေးအသေးဆွဲအောင်မှတ်ကွခန္ဒီမူလမန်ကိုချဒေါသကိုပဲမေတ္တာလွယ်တရားပဲနဲ့ပါခန္ဒီဆိုတဲ့သိခံမှုတရားမရှိရင်တိုက်ပြည်နဲ့လူမျိုးတွေဘာသာအတွင်းဒီလိုကုသိုလ်ပွဲကြီးအောင်မြင်ဖို့ဆိုတာပြောကြဲလေးလွယ်ပါမလားနိုင်ငံကျော်ဓမ္မဂတိကစကိုင်းတိုင်းခင်ဦးမြို့ခင်ဦးစီရတော့ဥစံဒီမာဆိုတာတက်တော်80ဥစဉ်ကျောင်းသူကြွားပြီးတော့ဥစဉ်နဲ့ကောဘကဩဝါဒပေးသွားတာဒီကြိတ်ဒီအသေးဆွဲလာအောင်ကြီးညိုမိတာတရားဝဲတိုင်းလိုလည်းမဖြစ်မနေပြောပြတဲ့ဘာသာရေးပိုင်းဆိုင်ရာဆိုတပည့်ဆရာအပြင်းရှာဘယ်ခါမလွဲတွေးစမြဲပုရုဇဉ်တွေကလူတိုင်းမှားကြတာပဲဆရာဘုန်းကြီးရဲ့ပြေကိုတကားတွေရှာပြောွယ်ကြဲကြဲလေးမတွေးနိုင်ဘူးလားဒီလိုဆိုတော်ပြီတကားတွေရဲ့ပြေကိုလည်းပဲဆရာဘုန်းကြီးရှာပြောွယ်ကြဲကြဲလေးမတွေးနိုင်ဘူးလားဆိုအပြစ်တွေကပြီးခံကြမုတ်ချအောင်မြင်မှာအပြစ်တွေကပြီးခံကြမုတ်ချတိုးတင်မှာပြီးခံဆိုတဲ့ခန္တီတလုံးတဲ့ဩဝါဒပေးသွားတာခန္တီပါရမန္တဘောတိဒိဋ္ဌာဒီဒိဋ္ဌာမိမိသန္တာအရာရာတွေအတမဆန္ဒကညင်တိဟုသောခန္တီတောင်းဤမကြံစည်းပဲခန္တီတရားလက်ကိုင်းထားခြင်းသည်ပါရမတ်တေပေါ်ခြင်းတရားများပြတဲ့အာထာလောတေအသာဆုံးခြင်းဖြစ်ပါပြီတော့တည်းဆိုခန္တီတလုံးလက်ကိုင်းသောအစုံနိဗ္ဗူတာအရာရာမဲတန်ကြီးခဲအမှန်အောင်မြင်မှာခန္တီရှိမှနိဗ္ဗာန်ရကြအမှန်ပင်နိဗ္ဗာန်ရယံခန္တီမဲဧကံရှိရမယ်ခန္တီဆိုတဲ့ဘာလဲသိခံအဲ့ဒါကိုရှေးဆရာတော်ကြီးတွေဆုံးမတဲ့အုပ်ဖွားဆိုတဲ့ဂါထာတစ်ပုဒ်နဲ့ပြောသွားတာနားထာအောင်ဆိုကြဲအုံသူပြေကိုမရှိကိုပြေသူမရှိထေလိုက်ဤခြေလိုက်ဤဖွာဟဲ့သိခန္ဓာအကောင်းဆုံးရောက်ဆိုတော့အုံသူပြေကိုမရှိကိုပြေသူမရှိထေလိုက်ဤခြေလိုက်ဤဖွာဟဲ့သိခန္ဓာအကောင်းဆုံးဘာကောင်းဆုံးလဲဒီလိုဆိုတယောက်နဲ့တယောက်ရံပြည့်ဆဲအောင်မလားမဆဲရင်ဘယ်လိုလုပ်မလဲတရားဝဲတစ်ဝဲမှာမေးတယ်မဆဲရင်ဘယ်လိုလုပ်မလဲဆိုကြဲကြဲပြည့်တယ်ကျိန်းပဲဗျာလေတော့ရွာတရားဝဲတစ်ဝဲမှာကျိန်းတာလဲဗာလဲအကုသို့နားထောင်ဦးစင်ကျောင်းမှာတရားစခန်းကြီးတော်ကြီးကျယ်ပါတယ်ထားလိုက်22နှစ်လူပြိုလေးကလေးလေးတယောက်ဇေကိုထေလို့ခေါ်တယ်ငါတိုင်းကျောင်းပြိုအထက်ဘက်ကသင်္ကဝေါ်ပြီးတော့တရားစခန်းဝင်တယ်
တရားစခန်းမှာပြင်ပေါ်ကဒီကာတာလေးစောက်မှာဩဝါဒပေးလိုက်ဆက်ရတရားစခန်းပြီးတော့ကလေးလေးကလူထွေးပြီးတော့ပြန်သွားအတိုင်းကြောင့်တေပေထန်းကားပင်ကြီးရွာအထူးတရားပွဲဆိုဦးစင်တော်ရွာပါပဲတရားပွဲရောက်သွားတော့ကလေးလေးကခက်စောစောလေးလာတာဦးစင်ရောက်တာလဲတော်ရွာဆိုတော့စောစောသွားတယ်၄နေ၅နေလာရောက်တော့ကလေးလေးကခြေစုပ်လေးနဲ့လေးပင်မလာတော့ပြူးပြီးတော့ဦးစင်ကိုရှောက်တယ်ဖော်ဖို့ဗျာလက်ဖော်ဖို့နဲ့တပည့်တော်နဲ့တရားစခန်းမှာသာမဆုံးရင်အရှင်ဘုရားနဲ့တပည့်တော်ဒီလိုမြင်ကွင်းမျိုးဒီချိန်မမြင်ရတော့ဘူးဗျာတဲ့ဟဲ့ကလေးစကားကြီးကျယ်လိုက်တာဟဲ့ဘာကိုဆိုလို့လဲသာပြောစမ်းတပည့်တော်ဗျာလက်တရားစခန်းကပြန်လာပြီးတော့ဆက်ရလောက်ကြပေါ့နေလည်ကင်းချိန်ကအဲ့ပေါ်မှာမိသားစုနှွေးထွေးစွာအပြည့်နေနေတဲ့အချိန်မှာလူတယောက်အရင်မူဟာတော့လူစိတ်ပြောင်းပြီးတော့ဓာတ်ကင်ပြီးတော့တောစရိုက်ဖြည့်သည်အားလျော်စွာဟေးဒီအိမ်ပေါ်မှာရှိတဲ့မိသားစုအကုန်စိတ်ခဲတမ်းမယ်အဖေမရှိတော့တပည့်တော်သားအထွေးဆုံးဗျာလက်အမေမုတ်ဆိုးမကြီးကိုအဖေတွင်းပါစုပြုတ်ချစ်ဖို့တဲ့သားဒီမိသားစုအန်တီကိုငါကောက်ွယ်မယ်ဆိုပြီးတော့ဓာတ်ကင်ပြီးတော့မျက်စိမိတ်ပြီးတော့မိုက်တဲ့ဒေါသထွေးတဲ့ချိန်မှာဆရာတော်တရားဟောတဲ့ပုံအာယုထဲမှာမျက်စိထဲမှာပေါ်လာပြီးတော့ဗျာလက်အိုးသူပြေကိုမရှိကိုပြေသူမရှိထေလိုက်ဤခြေလိုက်ဤဖွာဟဲ့သီးခန္ဓာကောင်းဆုံးဖွာဟဲ့သီးခန္ဓာကောင်းဆုံးမပြောနေတော့ပါဇာပိန်းနေကြတာကြီးစားငါတပါးနဲ့អော်နေရတယ်ငါလည်းမုတ်ဆုမာသာသနာကြပါအောင်ဟာအိုးသူပြေကိုမရှိကိုပြေသူမရှိထေလိုက်ဤခြေလိုက်ဤဖွာဟဲ့သီးခန္ဓာအကောင်းဆုံးဘာကောင်းဆုံးဒီပြီးတော့စိတ်မဆိုးတော့ဘုရားနဲ့တရားနာပြီးရင်အဆုံးမဩဝါဒတစ်လုံးကိုတကယ်လက်တွေ့အသုံးချရင်တကယ်ပြစ္ဆုတ်ပံကြကြကိုဘဝအတွေ့ရောမိသားစုတွေရောရရအတွက်တိုက်ပြည်လူမျိုးတွေတကယ်အကျိုးများတာသူတော်ကောင်းတို့ရဲ့အဆုံးမဩဝါဒဘယ်နှလုံးလဲတို့ပြောတရားနာမင်းကြားမယ်မဖြေတဲ့လူတွေကမှပိဋကတဲ့တစေတွေများဝင်ဖမ်းနေဥနေလို့လားပါလားတကယ်ရဖြစ်တော့ရှေ့ကြကိုယ်ရအောင်ဆဲတဲ့နားထာဥစဉ်ကားစီးတာဥစဉ်၄နဲ့၅နဲ့ပဲရှိသေးတယ်အေယော်ဒီတိုင်းမှာစိုက်ကယ်နဲ့နယ်လေတရားဟောတာကားမစီးနိုင်မဟုတ်မစီးဘူးတရားစခန်းနဲ့ဘုရားတဲ့ကျမ်းစာပရိုက်တာလုပ်ငန်းတွေကားစီးတော့ကားစီဖို့ကုန်မှာစိုးလို့တကယ်ဟုတ်မြအောင်ကြံခင်းပြီးသွားတာအေယော်ဒီတိုင်းကြုံပြောဆိုဝေးကြီးပဲတမနစ်ကြော်ခီးလာမောင်းရတဲ့ခီးထားဖို့လေဆိုင်ကယ်နဲ့စီးသွားတယ်တစည်းမကောင်းတစည်းပြောင်းစီချိန်ပြီးသွားရမယ်လေပြန်လဲလာရောပြိတ္တဆိုင်ကယ်ဘိတ်ပါတော့ခဏလေးကလေးတွေကဆိုင်ကယ်ဖာအင်္ဂပူမြို့နယ်ထဲမှာကောပကတကတရားဝလိုက်ပြီးတဲ့ဆရာတော်ကြီးပန်းလာတယ်ဆိုဝါကလာထိုင်လေးပြေကလာထိုင်ကကျင်းခန္ဓာကိုယ်ကကြည့်တော့ညက်ဦးဇင်းကပတိအမြဲစိတ်တော့ပတိလေးနဲ့ကလာထိုင်မှာထိုင်ပြီးပတိစိတ်နေတော့ဦးဇင်းနဲ့မလှမ်းမကန်းပေါ့မလှမ်းမကန်းဆိုဒီကနေ့ငကရုပ်ပြလာတော့ရှိမယ်တက္ကမကြီးနေအောင်အရာဖြစ်နေတာတကယ်ဟဲ့ဦးစင်းလဲထားပေါ်လေးငယ်ဖြူဆိုတော့အမေတက္ကမကြီးတရားအသားမဲမဲနှခတ်တွဲတွဲပါဇက်ပြဲပြဲအယုံဆိုးဆိုးကြီးနဲ့ဦးစင်းလာမေးတာအရှင်ပြငယ်တောထွေကြီးလားဘုရားလဲဟဲ့တက္ကမကြီးငယ်ဖြူလို့ပြောတာအရှင်ပြဒလောင်မဲတာငယ်မဲပေါ်လားငယ်ပြူဘုန်းကြီးဆိုတော့အမျိုးသမီးအကြောင်းတွေသိမသိဘူးစာတွေလောက်ပဲတွေ့ရတယ်လေတက္ကမကြီးနေရာရက်ဖြေလို့ဆဲနေတော့ပြိတ္တဘယ်နည်းမှတရားနှလုံးသွင်းလို့မရတော့ကဲမထုတော့ဘူးဗျာငါသူတို့ဆဲတာပဲနားထောင်တော့မယ်တော်ဘူးသူတာစုံသွားတာဘလားတောင်ဆဲတဲ့ဆိုတောစရိုက်ဖြေသည်အားလို့ဆိုသူတို့ခန္ဓာကိုယ်မှာရှိတဲ့ဟာအကုန်ထောက်ကလော်ဆဲတာငါလည်းမိတ်ရှိရှိကိုနားထောင်ပါလေတလောက်တောင်ဗုဒ္ဓဘာသာထောကားတဲ့မြန်မာနိုင်ငံတော်ကြီးမှာသံဃာတစ်ပါးရှိမှအယုတ်တနတ္တဆဲနေတော့အလိုက်ပြီးတဲ့ကောပကတကတရားသွားပြောတယ်ဟဲ့နေတို့နေရာရံဖြေလို့ဆဲတာလဲကြီးဆဲနော်လဲဟိုမှာဆရာတော်တစ်ပါးသံဃာတစ်ပါးအာနာကိုကောက်လိုက်တာသူကံပိယတကတွေပြောတာတာမန်ရန်ရောက်ရွာချမ်းမှာတရားထိုင်တဲ့ကြောက်ထိုင်တဲ့ဘုန်းကြီးမဟုတ်ဘူးနေလေတရားဟောနေတဲ့ဘုန်းကြီးလို့ပြောတယ်တကကြီးလဲဒေါသထွေးလာပြီးတော့ဖုံးကြီးလို့ပြောတော့ဒီဘက်တကမကြီးကဥစဉ်လက်ကြီးပြီးတော့ကြီးဟာဟဲ့ဘာဖြစ်ပါလဲဆိုတော့
ဒီတန်လက်ကြောက်ဥစဉ်နဲ့လက်ကြည့်လိုက်တော့ဟိုဘက်တကမကြီးနဲ့ဥစဉ်နဲ့မျက်စိဆုံးပါလေရောဆုံးလဲဆိုရောဥစဉ်ကိုကြည့်ပြီးတော့ဒေါတိုင်းနေတဲ့မကြီးဟာတင်ချင်းစိုးဖုတ်ရလဲရှုပ်လိုက်တာလေဒုနီယောက်ရပြည့်တာလောလောလန်လန်မဆက်ရဘူးလေမရင်းနီလို့ရင်းနီရဲ့နေရဲဆွဲပြီးတော့တကမကြီးလောလောလန်လန်ဆဲဆဲလို့ကထိုင်ဆဲနေကြလားဆဲတယ်ဆိုလဲပါလေအကုသို့ပြောကြကြပါလေဝစီပေတာမသိဘူးလားသိရင်သူများတင်ပြောမလားပြောတဲ့ပုဂ္ဂိုလ်တွေစကားမပြီးသွားမှညီနဲ့သခေါ်တွေဖြစ်တတ်တယ်တော့ပြီနည်းပေါ့ကွယ်ညာလုံးရင်မကောင်းဘူးအေးကွယ်ပြန်ပြောကြရအောင်ပါနော်တယောက်နဲ့တယောက်သိခံရမယ်ပြောကြကြပါပြရမလဲသိမခံရရပါမလားမရပါဘူးဗျာတရားနာတယ်ဆိုတာတညာတရားနာရင်တလုံးပဲမှန်သားနော်ကြားယုံမဟုတ်ဘူးတော့တကယ်လိုက်နာဖို့ပြောတယ်ပြောကြကြအကျိုးမများဘူးလားအေးမှန်ပြီလားမှန်ပြီလဲနေပေါ့မကြီးစရာလဲပြောပြီးမဆုံးနိုင်တော့ကိုယ်နေထုတ်တော့မှာတော်ပြီဟောလို့တဲ့တရားပဲသွားကြရအောင်နော်လဲပြောအောင်မယ်အဖေနဲ့သားရေထဲမှာငါးရှာတယ်ပြောကြကြရေထဲမှာပါရှာအဖေကရှေးကကော်ကျဲတယ်သားကအနာကလော်တယ်လေးလော်ခန့်အဖေသားကအဖေကိုရွာဥเจ้าကဆရာတော်ဘုရားကလော်ခဲတဲ့ဥပုပ်ပန်းတော့ကတရားဟောတဲ့အဖေကြီးစံငါးရှာတဲ့ကြောင့်မှသားကအဖေကိုတရားဟောတာဟဲ့ငါသားဘာတရားဟောလဲဒီဗန္ဒကမမှာဘုရားငါးစုဝဲမဲ့ပြောတယ်အဖေပြောကြကြပဲနဲ့စုလဲလေးစုဝဲသွားပြီပဲနဲ့စုကြအဖေတို့သားတို့ကဒီအကုသိုလ်လုပ်ငန်းကြောင့်ကြောတန်တရားမဝင်ပဲနဲ့ဒီလိုတန်တရာလဲပင်မနေတာဘေးနောက်ပွဲလက်တက်ဖြစ်တဲ့အရိမက်တရားမြတ်စွာဘုရားရဲ့လက်တွဲမှာကြောတန်တရားဝင်ဖို့သွားဆိုဘေးဒီကြိတ်တကတရားပေါ်နာဆိုသားကအဖေကိုခေါ်တာအဖေပြောတဲ့စကားသဘောကျရဲ့မတ်သားလိုက်နာပေါ့ငါသားအဖေပြောမယ်ကွဖယားငါစုပေးတဲ့နေရာမှာအဖေတို့သားတို့ကလေးစုတာမမီပဲနဲ့တော့ဒီတစုတဲ့နဲ့တော့အပေမန်းကအလုပ်ပြက်ကတရားမနာနဲ့တော့ပြောကြဲကြဲကောင်းလားလိမ္မာတဲ့အဖေလားမိုက်တဲ့အဖေလားဆိုကြဲကြဲတရားမကြိုက်အမှားလိုက်မိဘမိုက်နဲ့လွဲစေတော့ဘာမိုက်လဲတချို့နေရာဒီမှာသာသမီကလိမ္မာတယ်မိဘတွေကမလိမ္မာလက်ညာဥစိတို့ကနေသွားရင်လေဒီတကကြီးအရွယ်ပဲဒီကံတော့တကကြီးတော့အရွယ်ကိုပြောတာတော့တကကြီးမဟုတ်ပါဘူးဟဲ့ဒီညာဘုန်းကြီးရှိမှထိုင်ပြီးတော့မှားပါပြီစေပိတ်တိကျလူတိကျဇောက်တို့ကြောပြန်အရင်မှုပြီးတော့လမ်းပေးမှာငါဒရိုက်ဘာဆိုမသိတဲ့လည်းပဲနေလိုက်ကြတဲ့ကားနဲ့ကိုသိရွယ်နဲ့ဖရာတရားနဲ့နေရာမဲ့အချိန်ည7:00နာရီ7:00နာရီလမ်းပေးမှာကြီးစမ်းအလုံးတော့မဟုတ်ဘူးတယောက်တလေပါဆိုတရားမကြိုက်အမှားလိုက်သာသမီမိုက်နဲ့လွဲစေတော့ဘာမိုက်လဲတချို့နေရာဒီမှာမိဘကလိမ္မာတယ်သာသမီကမလိမ္မာရန်သူမျိုး၅ပါးမှာသားဆိုသမီးဆိုအမွေခံဆိုဆိုတာပြောကြဲကြဲတပမပါဘူးလားတက္ကမကြီးတရား10တန်းအောင်ပြီးတဲ့ကျောင်းသားလေးတရားလေဆွဲဘုန်းကြီးကျောင်းပေါ်ခေါ်လာရှင်ဗျာဒီရွမှာသား10တန်းမအောင်ခင်တော့ကလိမ္မာလိုက်တာ10တန်းအောင်လို့တက်ကတို့လဲပို့ဆိလိုက်လဲသားကောလဲစားအရေးလဲသားဖိလုတ်ကြောင်တွေရောမူတာရောယူတာရောပြောတော့လဲကြိကက်ကဲလိမ္မာအောင်ဆုံးပါဗျာဆိုမကောင်းတော့ပဲဖို့ပြေပြေကျဲကျဲမကောင်းတော့ပဲဖို့ဒါလို့ဆိုကျောင်းကဘုန်းကြီးတွေသီလရှိတွေတပားမှမကောင်းဘူးပေါ့ဝါနာလို့ပြောင်းရအောင်ဆိုမကောင်းတော့ကျောင်းကိုမပိုးနဲ့ထောင်ကိုပို့ဘယ်နေရာပို့ရမလဲသီလရှိတန်ဃာတွေသရတရားနေကျောင်းကံဘုရားနေတာသိခံပါမကောင်းကျောင်းဖို့စကားရှိတော့ကစကားပါမပယ်ပါနဲ့အရင်တော့ကတော့ရွာတွေမှာစာသင်ကျောင်းတွေမရှိဘူးလေဘုန်းကြီးကျောင်းသားတွေအများကြီး50တရား200ဘာကသိကျောင်းတွေဘုရားစာပေရောလောကီစာလောကုတ္တရာစာသင်ပြီးတော့လိမ္မာသွားလို့မလိမ္မာတဲ့သားသမီးဘုန်းကြီးကျောင်းပို့တော့ပါလေလိမ္မာသွားတယ်ဒီကြောင့်မလို့မကောင်းကျောင်းကိုအခုနေတဲ့တန်ဃာတွေသီလရှင်တွေကတကယ်တရာနဲ့နေတာတချို့ဘိယာနဲ့နေတဲ့တန်ဃာလည်းရှိတယ်ငဲ့ပြင်း
စိတ်ညစ်မတူလူချင်းအဖြစ်အားမရပြောဆိုသေချာအိုမိခိုဝန်ထမ်းရှင်ရဟန်းတချို့ငန်းလို့ဖုန်ကြီးစီတာတချို့ပြင်းလို့သူများကြွတဲ့ဆောဖုတ်ပေးပြီးတော့သင်္ကန်းချီထိုက်ပြီးကျင်းပြီးတော့မှိတ်နေတာတချို့တက္ကမိုက်တွေကရှာပြခံသွားမိတယ်ဥပြင်းစင်းပဲသွားလေတရာနေစီးတဲ့ယဟန်တွေရှိတယ်လို့တချို့ပိယနဲ့ဝိနေစီးတဲ့ယဟန်တွေရှိတယ်ပြောကြကြမရှိဘူးလားသီလရှိနေလဲကြည်တရာတရားနေစီးဆိုတက္ကမိုက်တွေစပင်နှမျောတယ်မစီးရင်ကြဘူးဘယ်ချိန်မှစီးမလဲသားသေးလင်းဆောင်ကုံရှုပ်ကျွေးတင်လို့အင်းမရမေသီလဟာဟာဟာမထငါဟောပြီးပြန်ကြွားမှာစိတ်မဆိုးနေဦးစင်အများကြီးပြောတတ်တယ်သားသေးမှသီလရှင်စီးကျင်ကြတယ်လင်းဆောင်လန်လင်းသေးမှသီလရှင်စီးကျင်တယ်မုတ်ဆုမာတွေတော်ပြီရှင်းစင်မပြောတော့ဦးစင်ကြောင့်မှသီလရှင်အပ200လောက်ရှိတဲ့နေ့စဉ်တရားစခန်းညလာတာနားထောင်နေတို့အပြိုရွယ်တွေတစ်ကြိတ်တစ်ခါသီလရှင်ဝေါ်ပြီးဆက်ရစခန်းဝင်ဖူးအောင်ကြိုးစားကြပြီးလူပြန်ထွက်အိတ်ထောင်ကြလင်းမလို့ပဲအရေးသမားနဲ့ညာညာစပိန်ဆွဲပါချာနာကြအဖက်ကြုံကြုံမွေးလာတဲ့ကလေးကအမေဆက်ရစခန်းဝင်ဖူးတော့ရင်သွေးလေးဟာသူ့တော်ကောင်းလေးနောက်လာမဲ့အနာဂတ်မှာတိုက်ပြည်နဲ့လူမျိုးဘာသာတွေသူ့တော်ကောင်းလေးဖြစ်ဖို့ဆိုတာအမေစခန်းတစ်ချိန်ဝင်ဖူးတာအကျိုးများတယ်အပြိုရွယ်လေးဘာသာရေးလိုက်စားကြဟဲ့တရားနာကြဟဲ့တရားစခန်းသွားကြဟဲ့တဲ့ကြိတ်တခါသီလရှင်စီးကြဟဲ့စပိန်နှမျောလို့အလားပြင်းမှာဆိုလို့ရတဲ့လေအားလည်းမကောင်းကဲကိုလည်းပဲကောင်းတော့မလဲကဲပြီးလည်းပြီးရောအလင်းလည်းသေးရောမုတ်ဆုမိုင်းပြီးသွားပြီဒီကနေ့အရက်လေးတန်းပြီးတော့တရားစခန်းဝိပဿနာဆိုတာညံပြောကြည့်ကြဝိပဿနာဆိုတာဘာလဲညံဒီကံတော့မုတ်ဆုမဖွားဒီစိတ်မဆိုးနဲ့သာသနာနောင်ရေးစိတ်အေးဖို့ဆိုတာပရိသတ်မြတ်စွာဘုရားလက်ထက်ကဘိက္ခုနီသာသနာရှိတဲ့ကွယ်ပြီးတော့သီလရှင်သာသနာလေးကြံနေသေးတယ်ပြောကြည့်ကြမကြံဘူးလားဒါလေးတွေအားပေးကြကိုယ်တိုင်လည်းသီလရှင်ဝတ်ဖူးအောင်ကြိုးစားသီလရှင်လည်း7ပါးဒုလူဝေါကြောင့်လည်း7ပါးသီလချင်းအတူတူသွားမတွေ့နေတဲ့လူဝေါကြောင့်အဝေါကိုစောခွာတယ်ဆိုတာအရဟတတဇယဟန္တာတို့ရဲ့တကောပါရမီသင်္ကန်းဟဲ့ပြောတာလေးနားလည်လားသီလရှင်စီးဘူးလားအေးမစီးဘူးရင်အဖွားကြီးလဲတုံးတာတုတ်တကြိတ်ဒီခါတော့နှွဲလိုက်ကြကဲတော်ပြီဟောလို့တဲ့တရားသွားကြရအောင်ဗာတရားလဲကိုလုံးမမန္တာဒုက္ခပရိစ္ဆာဂတိဣမံဓမ္မဒေသနံသတ္ထာယာဇဂဟေဝေလူဝနေဝိဟာရတောအတနောပုပ္ပကမ္မအာရဘဂတိတိပါဠိတော်နိဒံတရားဟောတယ်ဆိုသူတော်ကောင်းကြီးစာနဲ့ပြီးနေတိတိကျကျဟောရတယ်ရန်ဟောလို့မရဘူးရန်ဟောရင်လည်းဘုရားဟောတဲ့တရားမဟုတ်ဘဲနဲ့ပုဂ္ဂိုလ်ကြီးရာမတရားအကုသိုလ်တွေဖြစ်တာအများကြီးပါပရိသတ်တို့နာကျင်တာတရားလားမတရားလားကဲတရားနာကြပါစို့မတ္တဒုက္ခပရိစ္ဆာဂတိဣမံဓမ္မဒေသနံမတ္တဒုက္ခပရိစ္ဆာဂဤသို့စရှိသောဂါထာပုပ္ပိတန်စာစေဝိတအံသောဣမံဓမ္မဒေသနာဤကိုလုံးမကိုရာဆိုတဲ့တရားဒေသနာတော်များကြီးကိုတထာဗုဒ္ဓချောင်းစုံကျေးဇူးကုန်နှင့်ပြည့်စုံကြောကြသမ္မာသမ္ဗုဒ္ဓဂေါတမမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်ယာစကဟေယာစကြိုပြီဝေလူဝနေဝေလူဝခောဝါကြတော်၌ဝိဟာရံတော်လျောက်ထရန်သောလေပါရိယမြတ်တန်စွာဖြင့်ကြည်သာရှင်မြတ်ကတရေသုံးတိုင်းတော်မူစဉ်အတနောမိမိကိုယ်တိုင်ပုံပံသာသနာပါရမီဖြည့်စဉ်ဘဝရှေးဘဝဒုက္ခကံမပြုစုပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုကံကိုအာရဘအကြောင်းပြု၍ကရေတိကရုဏာရှင်သာမေတ္တာအားဖြင့်ကောင်းစွာမဲ့သွေးအာယပါယဟောကြားတော်ဟောမူခဲ့ပါပေတည်းအခါတစ်ပါး၌ဘုရားရှင်ကိုယ်တော်မြတ်ကြီးရာဇကြိုပြီးမှသရင်သုံးတယ်ပြောကြဲကြဲပဲမှသရင်သုံးလဲလူရင်ဥစဉ်ပြောမယ်နော်ဂတိတိုင်းပဲဥစဉ်တစ်နိုင်ခွဲပဲဟောမယ်၈နိုင်ခွဲပြင်တင်ထားတယ်အဲ့ဒါ10နိုင်သိမ့်ပေါ့ထားရာဇကြိုနဲ့ဘုရားသရင်သုံးနေတိုင်းတော်မူတဲ့အချိန်မှာဝေသာလီမြို့မှာကံကြီး၃ပါးဆက်ရောက်တယ်ပြောကြဲကြဲကံကြီးပဲ2ပါးဆိုလောဘကြီးက
ဒုဗိခငါကြမောကြသေကြရရောက်ရပိတ္တာပြီနံပါတ်1နဲ့စာလို့ပြောမယ်ဒုဗိခန္တရကဲငတ်မောကောင်းပါခြင်းဘေးဆိုင်တာဘာကြောင့်လဲဆိုရင်လောဘကြောင့်ပြောချင်တယ်ဘာကြောင့်လဲဆိုဒေါသကြီးကသံခန္တရဖြာကြနာကြဒေါသကြီးကသံခန္တရသကြဖြာကြပေကြရရောက်ရငရဲပြီတရားနဲ့တရားသတ်တယ်ဆိုတာဘာကြောင့်လဲဆိုဒေါသကြောင့်သတ္ထန္တရကက်ဆိုင်လာတာသေတော့လဲပါလေငရဲအလုံးမဟုတ်အများအပြည့်ဆိုမောဟကြီးကယောဂန္တရဖြာကြနာကြသေကြရရောက်ရတရိစ္ဆာန်ပြီမောဟအာကြီးရင်ဖြာကြနာကြဘုရားဟောတရားဘယ်လောက်ဒီမှန်တယ်လဲဆိုရင်ဥစဉ်ကြည်ညိုလို့တိုက်ဆိုင်မှုနည်းနည်းပြောပြမယ်ခုဥစဉ်အသိရွယ်45နှစ်ထဲမှာမပြည့်သေးဘူးဝါတွင်ဝါကောင်လာ12ရက်မှပြီးမှာပါနော်အနေ30ပဲလိုက်ဥစဉ်15နှစ်သားအရွယ်ခန္ဓာကိုယ်နေမကောင်းလို့ကိုပူရင်လေမိဖို့ကြောင့်ကကြက်ခိုးနဲ့ကိုယ့်ရဲ့ပြုတ်လေးနဲ့တိုင်းစိတ်မိတို့လေးတောတလေးယောဂါတွေတော်တော်များများပြောင်းပါတယ်ပြောကြဲမပြောင်းဘူးလားပြောင်းပါရဲ့ဗျာကဲနောက်ဆုံးမပြောင်းတဲ့အချိန်นี้အင်္ဂလိပ်စေးထိုးဆိုရင်ဥစဉ်မမ်းမိနေတဲ့ပြိဿတကယ်ပါအာယုထဲလဲပေါ်တဲ့ဟိုချိန်ကနေဒီချိန်ကြီးနဲ့30ကိုဥစဉ်နဲ့နိုင်ရှင်ကြည့်တာပါဘုရားဟောတရားမှန်မှန်နဲ့စဉ်းစားကဲစိတ်မိတို့နေမပြောင်းလို့စေးထိုးဆိုရင်လေပမေစလေအမုတ်ကိုမိုးရီအနေဆုပ်ပြီးတော့ထဲဆေးကိုအကျဉ်းကြီးလောက်ခါဖြော်ပြီးတော့အက်ကိုသွေးပြီးတော့လေတင်မထိုးတယ်တောင်းဆေးပါပေးလေ ABC စာဖွာဥစဉ်မမင်းနေတယ်ပါရာစီတမောတို့ဘာမီတော်တို့မပေါ်သေးဘူးကျန်တဲ့ဆေးတွေဆိုဝေးအခုအနေ30ရောက်တဲ့အချိန်ပေါ်လာတဲ့ဆေးတွေမရေမတွင်းနိုင်ဘူးယောဂဆိုးကြီးတွေလည်းပဲကြီးစမ်းရေတွေ့လို့ရသေးလားမရပါဘူးဗျာအလကားနေဖြစ်လာတာမဖြစ်ချင်တဲ့လို့တားလို့ရလားမရပါဘူးဗျာမနာရလို့တောင်းဆိုတောင်းဆိုမရပါပြောကြည့်ဆိုလို့ရပါမလားမရပါဘူးဗျာနေတရားဟောနေတဲ့ဒီခန္ဓာကိုမညောင်းလဲလို့မရဘူးပြောကြည့်ရလားမရပါဘူးဗျာအဲ့ဒါပဲပြိဿဘာကြောင့်ယောဂဆိုးတွေပေါ်လာသလဲဆိုရင်နော်မောဟကြောင့်ပြောကြည့်ဘာကြောင့်လဲမောဟတိုင်းနိုင်ငံကဆိုမောဟကိုပဲကွာဝိပဿနာရှုနေတဲ့ပုဂ္ဂိုလ်ဟာတန်ခါပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ကျမ်းမာရေးကောင်းတာအများကြီးပါတရားစေတာယောဂဗျာဝဏကန္နာလွဲ၍ပြောကြည့်မောဟနည်းရင်နည်းယောဂကင်းတယ်များကင်းရင်ပြောကြည့်များယောဂမကင်းဘူးလားအဲ့ဒါလေးတတိလေးနဲ့ဆင်ခြင်ကြကကြီး 3 ပါးဆိုင်ရောက်လာတာဟိုလူကြောင့်ဒီလူကြောင့်ပန်ဝန်းကျင်လိုက်မကောင်းမြင်ပြီးတော့ဒေါသအာဃာတအညို့စိတ်မဆိုးနေကြနဲ့ကိုယ့်ရဲ့အတွင်းအစ္ဆဒသတ္တမှာတောင်းကျမ်းနေတဲ့ဘာလဲအနန္တဒုက္ခရတနာဧသာသတ္တရပေစီကဧတံပညာယာစိတ်တဝါမောက္ခန္တိရေစုပဒနာဧသာတနာခွေးတောင်းွယ်သွင်းအာယုံမြေကလိုချင်မူများထိုတနာတရားသည်သမုဒိယသစ္စာရေကိုကတော့လောဘလို့လည်းပြောတယ်ဧသာတနာခွေးတောင်းွယ်သွင်းအာယုံမြေကလိုချင်မူများထိုတနာတရားသည်အနန္တဒုက္ခတာသံသရာများစွာဘဝပြပြ၌ထေယကိုဆိုင်ထေယခိုင်းတာလဲဘယ်သူလဲတနာထေယကိုဆိုင်ထေယခိုင်းလေအတိုက်မတိဒုက္ခထီ၍မချီးပွဲရာဆင်းရဲမှုပြပြကိုပန်းစွာမသွေပိတော်မူတတ်ပါပေ၏တန္တရာပိစီကလူနဲ့ဗျမဘုံပြပြတွင်ခန္ဓာတွေတက်သူကြီးကျန်လျင်ထက်တန်နေမည်တိုးချဲ့၍နေတတ်ပါပေ၏ဧတံခန္ဓာငါလီကုပ္ပဏီမဒုက္ခအစီဒုတောအယုတ်ဓမ္မသန္တရာသင်္ဂုတ်ထိုတနာအရှုပ်ကိုတဲ့ဘယ်လောက်ကြည်ညိုဖို့ကောင်းတယ်ဘုရားဟောတဲ့တရားခန္ဓာ၅ပါးရလာတဲ့ပုဂ္ဂိုလ်ကကုပ္ပဏီပိုင်ရှင်နဲ့ပြောကြဲဘာပိုင်ရှင်ကုပ္ပဏီထဲမှာပစ္စည်းတွေတူထားသလိုဒီခန္ဓာထဲမှာလည်းကောင်းတာမကောင်းတာတွေမတူထားဘူးလားလောဘဘယ်မှာလဲခ
ဒေါသဘယ်မှာလဲမောဟဘယ်မှာလဲဖယားကိုကြည်ညိုတဲ့သရာစိတ်ဘယ်မှာလဲတရားနာကျင်တဲ့သရာစိတ်ဘယ်မှာလဲလူချင်းတဲ့ဒါနကုသိုလ်စိတ်ကလည်းဘယ်မှာလဲဧတံခန္ဓာငါလီကုပ္ပဏီမှာဒုက္ခအစီဤတုတုအယုတ်တမသတ္တရာသင်္ဂုတ်ဒုတနာအရှုပ်ကိုပညာယခန္ဓာကြည့်ရှုသိမှုမှန်စွာဝိပဿနာပညာမေပညာဖြင့်စိတ်ဒိဋ္ဌဝါမျိုးစေမကြပေစီမတ္တအမြင်များပါဉာဏ်ဓာထေထေလုံအားဖေလျင်ဖြိုဖြစ်နေတိုင်းခုံးကာပိုက်၍ရိစုပန္ဒနာလူနဲ့ပြမတတ္တဝါလည်းပဲကြိုးကြည်သွေး၍မငင်းဆန်နိုင်ဒုက္ခချီတိုင်းမှာငိမိုင်ပူဆွေးငိုကကျွေးလျက်မအိမ်နိုင်ရှာတဏှာကျို့နောက်ဘက်ပြပြမှာမောက်ခန္တီဝိရိယတတိသမာဓိဖြင့်အသိရှိသောလှုပ်ရှားရုပ်ကံဖန်ပန်ကြိုးစားတကိုးထွားလျက်နိုးကြထိတ်ကောခွေလုံးကြောအောင်ကောင်းစွာမဲ့သွေးအာရပါယကြိုးစားပွားများအားထုတ်သလပါပေတော်တတိအဝိဇ္ဇဝါတမောခန္ဓာအဝိဇ္ဇန္တာဘဝေတုပိတေတုပတံပပသတိသေသောဘာတံသုဒ္ဓရယောနားထောင်တော့အဝိဇ္ဇဝါဤကိုခန္ဓာသစ္စာရှိမှုမသိမှုကိုသူပြုဖန်တီးအဝိဇ္ဇာဆိုတဲ့တရားဆိုကြီးသည်ပဲလည်းရင်မသိတဲ့အဝိဇ္ဇာဒီခန္ဓာထဲမှာမရှိဘူးလားရှိပါရဲ့ဖြည်းဖြည်းကြဲကြဲလေးမရှိဘူးလားရှိပါရဲ့ခန္ဓာရှိဉာဏ်နဲ့သိဖို့ကွပရိစ္ဆာသမုပ္ပါစေဝိုက်ဒေသနာမှာကြည်ခလဲမှာအဝိဇ္ဇာနဲ့တဏှာတကယ်တော့စေဝိုက်ထားပြီးတော့ဟိုမှာထင်နေမှာလဲခန္ဓာကိုစေဝိုက်ဉာဏ်နဲ့တခါတည်းထားလိုက်ကြပါစို့အဝိဇ္ဇာဝါဤကိုခန္ဓာသစ္စာရှိမှုမသိမှုကိုသစ္စာပဲနှပါ၄ပါးမသိရအဝိဇ္ဇာကဖုတ်တယ်လေဟဲ့ပြောတာလေးနားလဲလားဤကိုခန္ဓာသစ္စာရှိမှုမသိမှုကိုသူပြုဖန်တီးအဝိဇ္ဇာဆိုတဲ့တရားဆိုခြင်းသည်ပဲလည်းရဲ့ဘဝေတုပိခန္ဓာရာတိုင်းမဆိုင်မှန်စွာဘဝအဖျားဖျားတို့နိုင်လည်းပဲအန္တအယောင်လင့်လည်းမရအမောင်သေးချလျင်ဒုက္ခဇတ်ဘဝေမှာမုံစေဝါစေမှုံဝါစေ၍ကျုံစေဖန်တီးအကံကြီးဖြစ်အောင်ပြုလဲပြုတတ်ပါလေ၏တန်သာရာပေစီကလူနဲ့ပြမဘုံပြပြတွင်ဓမ္မောခန္ဓာအလင်းရောက်မဲ့တဲ့အမောင်ခမ်းမှာထောင်နှံတပွဲလဝဲအလားအမောင်ထွားလျက်မှောင်အားကြီးသန်း၍နေပါပေ၏တေသူဂုံတန်တဲ့ဟန်အမျိုးမျိုးအမောင်ဆိုထိုပါဆိုတို့၌ပတ်သံပြီးအမောင်ခွင်းကအရောက်လင်းလာအောင်ခန္ဓာစေရုပ်နဲ့မြင်လျက်လေးသစ္စာတေတေသာအောင်ယာဝါထောညီပဂတိသိကြရအောင်လီသေသောဘာတံငါသူတပါအထင်မအောင်ကွယ်တာအောင်ဖုံးအမောင်တုံးကိုလှုပ်လှုပ်ဖဲရှာဖြစ်ပြပွားတဲ့၄ပါးအဆောင်သစ္စာဉာဏ်အယောင်ကိုဝါယုတ်နဲ့ဓမ္မသေခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တရဲ့လို့လေခဏရင်၃ပါးတင်ရှုမှန်းစဉ်ချင်းပွားများအထုတ်ပြီးတော့နေတဲ့ဖြစ်ပေါ်ချုပ်ပြောင်ပြီးတော့နေကြတဲ့သဘောတရားရှိမှန်ကလေးကိုတရားသဘောအသိဉာဏ်ကလေးနဲ့ကြီးနေတဲ့၄ပါးအဆောင်သစ္စာဉာဏ်အယောင်ကိုသုဒ္ဓရယောသာသနာရိပ်မြုံစခန်းအကျုံမှာလွမ်းချုံထိတ်ညီညက်စီမိကိုအပြီမုတ်ကြကောင်းစွာမဲ့သွေးအာရပါယဝင်ရောက်ထောညီနိုင်ကြပါစေကုန်တည်းဆရာတော်တစ်ပါးတရားဟောတဲ့တရားနာမယ်လေးနာဖို့လိုက်ပါတယ်မိဘနှစ်ပါးကိုသမ်း၍နိဗ္ဗာန်ဝင်သူနားထားမိဘပဲနှစ်ပါးဟဲ့ဒီခွေပေးစမ်းလို့နားလိုက်တာတဏှာဆိုတာကအဖေတဲ့အဝိဇ္ဇာဆိုတာကအမေတဲ့ဒီဘမှာတော်တဲ့အဖေအမေကခဏလေးတော်တာသန္တရာတောက်လျှောက်မှာအဖေရင်းကတဏှာအမေရင်းကဟုတ်လားဟဲ့ပြောကြည့်ကြမဟုတ်ဘူးလားလူတို့နေရာဤကဘာတဏှာအုပ်ဆိုးသည်အိမ်မှာအိတ်တာဦးစီးအုပ်ချုပ်သလိုသန္တရာတောက်လျှောက်မှာအုပ်ချုပ်တဲ့အဖေရင်းဟာတဏှာညာဦးစင်ကတော့အဖေနဲ့အမေလို့နောက်မယ်မပေးပါဘူးတဏှာဆိုတာမွေပွေးအဝိဇ္ဇာဆိုတာမွေဟာ
ပြောကြတဲ့မွေပွေးကပိုက်ပိုက်တယ်လေပြောကြဲကြဲမပြောဘူးလားကပိုက်ပိုက်တိုင်းရေပြိတဲ့ကပိုက်ထဲမှာရှိနေတဲ့ဒီမွေပွေးအကိုက်မခံရတော့ခုခုနဲ့ထုတ်ထည့်ပြီးတော့အပြင်ယူသွားမယ်ဆိုရသေးတကယ်တော့တဏှာတိသောမွေပွေးအဝိဇ္ဇာတိသောမွေဟောင်းကအထက်မှာမြူချထားတာပြောကြဲကြဲမမြူဘူးလားအကိုက်ခံရရင်ဘာလို့မလဲဟဲ့တဏှာပြောကြဲကြဲဘာလဲတဏှာမသိတဲ့အဝိဇ္ဇာလေအကိုက်ခံရရင်မွေစိတ်ရှိတဲ့ပုဂ္ဂိုလ်များစေယုံပြေအနာနဲ့စိတ်တဲ့အောင်ပြီးရင်ပြောကြဲကြဲယောဂမပြောင်းဘူးလားယောဂပြောင်းတဲ့ဆိုနိဗ္ဗာန်ရောက်တာပြောတယ်ဟဲ့ပြောတာလေးနားလည်လားကြိုးစားကြကိုပါမွေဘယ်မွေကဘယ်အချိန်မှဘလို့ကြိုက်တယ်လဲဒီမှာတော်သေးတယ်ဥစဉ်တို့အယောက်ဒီတိုက်ဒီချိန်မှာမတ်ပဲ့တွေနှုတ်ပြီးတော့ပဲနေတာလေနေဘူးကြီးနေရတဲ့နွားလဲပူလူလဲပူတခါကြီးတွေယောက်ျားကြီးချင်းမလို့ဥစဉ်တောမှာအမျက်ဆုံးပါတယ်နေညူမနဲ့ရေပဲတွေကမကွဲလို့ဖေရမရလို့ဖေရနဲ့နေဘူးကြီးနေတဲ့ဥစဉ်တို့ပူလို့ပူရမှမသိဘူးတခါလေအေးလေးမူးမူးနဲ့အင်ကြီးတောင်မပါဘူးပဲနေနေတာလိုက်ရှောင်ပြီးတော့နွားအရှိရမောင်းအနွားအရှိရလူကအနောက်ကပူတယ်လို့မကြီးဘူးအိတ်လက်ကြရတော့မရမြင်တာလေးမြင်တော့ဟဲ့တညာတနိုင်တော့တရားမနာချီတဲ့တခါကြီးဒီငါသနာတယ်စီးပွားရေးမရှာနဲ့မပြောဘူးတော့စီးပွားရေးရှာတယ်ဆိုတော့ဗာလဲပုံဆိုင်ပြောကြကြဘာဆိုင်လဲတရားနာတယ်ဆိုတာကိုပိုင်တဲ့အလုပ်ကိုလုံးမသူများကိုလောက်ခိုင်းလို့ရမလားအဲ့ဒါအသီးဝင်ကြကွယ်ဟိုပကက်ဒီပကက်ကဒိုးပိုးနေတဲ့ဘိုလာဆိုတဲ့ဟိတ်တူကလာကြီးတရားလေကကွဲတော့ရေယူတော့ပါစင်ကြခီးတဲ့တရားပြောတယ်ဟဲ့ဘိုလာကလာနည်းလေရေယူလားကြီးလားလေပေါ်တရုတ်ကြီးတရားပါတော့တရုတ်ကြီးကဗမာလိုမပြီးတော့ပြောလိုက်တဲ့ရေယူတော့မဟုတ်ဘူးလားရေဝမ်းတာဟုတ်တယ်ယူတယ်ဆိုတွေ့ရရေပြင်ထွေရမယ်အပြေရဲ့အတွဲကိုရေဝင်တာကိုတရုတ်ကြီးကပါလဲဝမ်းတယ်ပြောကြကြပါလဲရေဝမ်းတယ်ပြောတော့တန်ပန်ခတ်တဲ့ဟိတ်တူကလာကြီးကပြောတယ်ဟေးကိစ္စမရှိဘူးမရှိခီးတဲ့တင်ပစ္စည်းတွေတင်ကန်းကနေခွာလော့ခတ်တရုတ်ကြီးပြောလို့လေလဲနည်းနည်းအကွဲများတော့ရေအားကြလေဝမ်းလေရေလဲရတော့လေထဲမှာရေပြီးဖြစ်မှတရုတ်ကြီးကပြောတယ်ဟေးတရုတ်ကြီးကိစ္စရှိပြီနားထောင်တော့ရည်စရာထဲမှာမတ်သားစရာပြောကြကြဘာရှိပြီလဲအတန်နဲ့တဲ့ဖြေစားကြကြဘာရှိပြီလဲဘာကိစ္စလဲကုတိုင်းရေဥဖို့ကိစ္စမကုတိုင်းရေသိဖို့ကိစ္စဒီလိုဘေးဒုက္ခမကြုံအောင်ကဲဆမ်းမှာကွဲနေတဲ့လေပေါင်းကိုတတိပေတော့ဖာလိုက်ရင်ဒုက္ခနဲ့ကြုံပါမလားကြုံပါဘူးဗျာနော်ပရိသတ်တို့တရားပွဲလုပ်တဲ့ဆိုတာကဲဆမ်းမှာကွဲနေတဲ့လေအပေါင်းလေးပေါင်းကိုပိတ်တာတန်တရာမှာဒုက္ခပေးမဲ့အပငရဲတရိစ္ဆာန်ပိတ်တာသူရလုံအောင်ပိတ်မပိတ်ရတော့ပါလေပြောမပိတ်ရင်တတိထားတော့ရှင်းဆောင်တွေဆုံးမတဲ့နာကိုတောင်းရှင်သာဓုတင်ဟောလေအပင်ကြီးတရားနာရင်ကိုယ်ကဘာပယ်ပိတ်တယ်လို့ပြောခဲ့တယ်တရားတောင်းရင်ရှင်းကဘာခုလိုတရားဝဲဖြစ်မြောက်ပေးဆောင်ပေးရင်ရှစ်ကဘာသာဓုခွင့်ရတဲ့ကဘာဟောလေအပင်ကြီးဆိုတော့ပြောအကျိုးမများဘူးလားတရားဝဲလုံးတဲ့ဆိုတာအဓိကနိဗ္ဗာန်ခဏတောင်းအပယ်ပိတ်အောင်တော့ခန္ဓာအရှိဉာဏ်အပြီးနည်းနည်းစဉ်းစားပြီးတော့ဝိပဿနာဆင်ခြင်ကြတော်ပြီရောလိုက်တဲ့ပါဠိကားတာအနေပြောနေရင်ရှေ့လို့ဥစဉ်ရှေ့ဆက်သွားမယ်နော်ဘုရားရှင်ကိုတော်မြတ်ကြီးရာဇဂိုမှာသရင်သုံးတဲ့ဝိသလေးမှာကာကြီးပဲနဲ့ပါသုံးပါလက်ရသော်ဘုရားအပြည့်ကြွမယ်တိုက်ပြီးအောက်ချုံမင်းလောက်တဲ့ဘုရင်မင်းများတဲ့ကွာမူမှန်ဘိုးပါစိတ်သေးပေါင်းတွေကြီးကျယ်ခမ်းနားတဲ့ကုသိုလ်ကောင်းမှုအပြင်6မျိုးလောက်ပါတယ်နားထောင်ဘယ်နှမျိုးလဲ6မျိုးပါဗျာခလဲမှာဂိကမြေတယူဇနာဓမ္မရေပြင်တယူဇနာရှားပြတယ်ရာဇဂိုကနေဂိကမြေဒီဘင်ကံကို9ယူဇနာခလဲမှာဂိကမြေတယူဇနာဂိကမြေဟိုဘကံကနေဝေသာလီကိုက3ယူဇနာ9 1 3ကိုယူဇနာပြောကြကြဘယ်နှယူဇနာလဲဖယားကြွမ်းမဲဆိုတော့နံပါတ်1ကြီးကျယ်ခမ်းနားတဲ့ခြုံတွေမြစ်ပင်တွေနွယ်တွေအပြင်ရှင်းတယ်နံပါတ်1လေချိုးတာပြီးတော့ဂျိုက်တွေတွင်းတွေအပြင်ညီကြီးဖို့တဲ့သဲဖြူတွေခင်းတယ်
bè nè miu lè lu đi gà lè lu bè nè đi gà lè nè bè đu là bè sinh chân lè bì khi bì đó chỉ nhiều bù gió chả đè ai biểu chế bè nè miu lè bì đó anh làm được công ca đi lè nhảy nhảy sai sai áp ye sai bì đó thu lại chả đà bì đó miếng xóa bì à cho bì cảm nhận miếng bọ lu đi gà lè lu chi nè đi gà lè nè đi cao người mà sao bộ bù gió lại đà nìyẹn lìa áo đồ mà chả bù quẹจะเป่าตัวเสมาพิจารณาดูเบียวเป็นนิ้วเล่ปีดอกพญาจวบปีสุบารอทุเสมบูเนี่ยส่วนพญาเก่งกันมีกูเล่ยาวๆพังโมเตพังโมมาเล่จามิวงาบ้านเนี่ยซีมันท่าเด็ดจี้เจตัวกูฮีลาอ่างท่าไรแก่เนี่ยส่วนพญากูพังนี่ตัวปีดอกไปยังไม่แม่เนี่ยได้ตีปีได้เลยอุปกรณ์บูทุเสมบูปริเดเวดาลีกันกูเนี่ยส่วนพญาชีโรเล่ชาลายอใช้คำเอาไปเนี่ยโมจีจี้เจกูอยู่อ่างต้องไปนะบางอย่างอยู่อ่างต้องไปอะไรจะรู้ดีง่ายจ้ะแม่จ้ะเลี้ยอายุเด็กอ่ะต้องรู้ปุ่งพูดไปด้วยปุ่งนั้นเดียวแต่ไม่รู้ที่นี่นะดีปุ่งนั้นเด็กกูเสียใจเอาเสียจบไปดีละโมจีจี้เจทุกๆชั้นอยู่อ่างไปนะอาลูเป็นเนี่ยไม่รู้เลยแค่ข้าเนี่ยส่วนพี่เนี่ยต่างกันเราเชื่อถึงเนี่ยดีจวบไปด้วยแกจีตมากันนี่ลมยาเวดาลีมิวตุมิวตากูเนี่ยส่วนพี่เตียหอเดเปียวเจเยบาหอดาแกจีตมากันลมยาดีกันเนี่ยส่วนพี่หอไลเตเตียเตสาตุมบาเตสาตุมิวสุไลเตแกโดเตสาชีดาลีบานะกูเจบอกว่าพี่เตสาสุราเป็นมิวเลยอีตุมิวเลยสุยองเวดาลีมิวตุมิวตาดีฉันตาตุกะอันเดียกินไปชินเอเดี๋ยวยามันในงานดอกจีได้ตุบิดาดีเนี่ยจะบุญยาด้วยพญาเยช่วยนึกตัวมายอดได้ปาลีดอกอุเซนเตสามิตรชีดันทาวิโรต้มยูสุเมตาลุเจเจคอยังไงสิวินาอิดาวาหุระวะเตกิตุวายารัตนาปณิดานานนมาอดีตตากตินาอินาบิบุเดยารนาปณิดาอิดินาเตสินาตุวริโหตุอิลุบินาตกาวนับบินาตกาวนกาวกโลสาติบิตบะไนละกาวမြောင်များစွာသောတန်ဖိုးရှိတဲ့စိတ်ရှင်ဝေးပါရမီနီလာတိသောယတနာတွေထဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးသည်သောဘုရားယရနာသည်အမတ္တမထုကေမောမြတ်လာစွာသောဘုရားယရနာစစ်မှန်ကြီးဖြစ်ပါပေ၏ဣတိနာသစ္စာဝိဇိနာဣမကသောသစ္စာစကားကြောင့်သင်္သူတော်သည်ပြိဏအလုံးတို့အားယနေ့မှစ၍လုံဆောင်သောဘေုံမရန်ဆွဲအန္တရာယ်ကင်းပြောင်ကိုစိတ်နှပြကျမ်းမာချမ်းသာခြင်းတို့ရောက်အောင်ကောင်းစွာမသွေစောင့်ရှောက်နိုင်ကြပါစေကုန်သတည်းယံကိစီဝိနာဣဒဝဟုရဝသင်္ကေသူဝါယရတနာမဏိဒနန္နောသမအတ္တိတတ္တကတိနာဣနဘိဓမ္မေယရဏမဏိဒဣရိနံသစ္စေနာသဝရိဟောတုဣလူပိနကောင်နတ်ပြောင်တကောက်ကလေးစသည်ပြီးတမနိုင်၎င်းမြောင်များစွာသောတန်ဖိုးရှိတဲ့စိတ်ရှင်ဝေးပါရမီနီလာတိသောယရဏတွေထဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်တိုင်ဟောပေါ်ညွှန်ကြားတတ်တဲ့ပိဋကံသုံးပုံလုံးစုံသောတရားယရဏတို့သည်လည်းပဲအမနမဒုက္ခမွန်မြတ်လာစွာသောတရားယရဏအစစ်မှန်ကြီးဖြစ်ပါပေ၏ဣတိနာသစ္စာဝိဇိနာဣမကံသောသစ္စာစကားကြောင့်ဘိန္ဒုရောသည်ပရိသတ်အလုံးတို့အားယနေ့မှစ၍လုံးစုံသောဘေဥမယံဆွေအန္တရာယ်ကင်းပြောင်ကိုစိတ်နှပြကျမ်းမာချမ်းသာခြင်းတို့ရောက်အောင်ကောင်းစွာမသွေစောင့်ရှောက်နိုင်ကြပါစေကုန်သတည်းယံကိဝိနာဣနဝဟုရဝသေကေသူဝါယရတနာမဏိဒနန္နောသမအတ္တိတတ္တကတိနာဣနဘိသံကေယတနာမဏိဒဣရိနာသစ္စေနာသဝရိဟောတုဣလူပိနကောင်နတ်ပြောင်တကောက်ကလေးစသည်ပြီးတပတ်၌၎င်းမြောင်များစွာသောတန်ဖိုးရှိတဲ့စိတ်ရှင်ငွေပါရမနိလာတိသောယန္တနာတွေထဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တပည့်သတ္တဝါကများဖြစ်ကြတဲ့ကိလေသာတဏှာရာကချုပ်ငြိမ်ယုံသိမ့်သွားတဲ့ယဟန္တာသကေရှိသူမြတ်တိသောသံဃာယရဏကောင်းကင်ရင်ကြီးစံရင်စီးပြီးတော့နေကြတဲ့ဇံရပုဂ္ဂိုလ်တွေသောသံဃာယရဏသမုဒ္တိနွယ်ဝဲသံဃာတော်ရှင်သူမြတ်တိသောသံဃာယရဏတို့သည်လည်းပဲအမတမဒုက္ခမွန်မြတ်လာစွာသောသံဃာယရဏစစ်မှန်ကြီးဖြစ်ပါပေ၏ဣတိနာသစ္စာဝိဇိနာဣမကံသောသစ္စာစကားကြောင့်သင်္သူတော်သည်ပြိဏအလုံးတို့အားယနေ့မှစ၍လုံဆောင်သောဘိဥမယံဆွဲအန္တရာယ်ကင်းပြောင်ကိုစိတ်နှပြကျမ်းမာချမ်းသာခြင်းတို့ရောက်အောင်ကောင်းစွာမသွေစောင့်ရှောက်နိုင်ကြပါစေကုန်သတည်း
န်ဖိုးရှိတဲ့ယရနာအလုံးထဲမှာဖယားတရားတန်ခါယရနာ၃ပါးပါလေအမြဲဆုံးပြောကြကြပါလေအမြဲဆုံးဣမံကံသောသစ္စာစကားကြောင့်ဝေသာလီမျိုးသူမျိုးသားတွေကကြီး၃ပါးကနေလွန်မြောက်ကြပါစေလို့မြတ်စွာဘုရားတရားဟောသစ္စာဆိုလည်းပြီးကကြီး၃ပါးကနေလွန်မြောက်ကြတယ်ပြောကြကြလေးမလွန်မြောက်ဘူးလားပရိသတ်တို့လည်းသစ္စာဆိုကြတို့မြန်မာနိုင်ငံတော်ကြီးငြိမ်းချမ်းဖို့ဗုဒ္ဓဘာသာထောက်တဲ့မြန်မာနိုင်ငံတော်ကြီးမှာသာသနာတော်ကြီးတောချီတည်တံ့ဖို့ဆိုတာကိုယ့်ရဲ့သီလသမာဓိပညာမေတ္တာနဲ့သစ္စာစရဏအားတွေရှေ့တန်းတင်ထားတဲ့၍တို့သာသနာတော်ကြီးနောက်ရေးစိတ်အေးရမှာဒီလိုသာမဟုတ်ပဲနဲ့ကိုပြည့်ကိုမကြည့်ဘူးသူများပြည့်ကိုသာကြည့်ပြီးတော့ဒေါသတထောင်ထောင်ထားနေသူရတော့သာသနာနောက်ရေးစိတ်လေးရမယ်ပြောသာသနာကိုစိတ်အေးခြင်းလားလေးခြင်းလားစိတ်အေးခြင်းဆိုသူများအပူကိုမတွေးနဲ့ကိုယ်အပူကိုကိုတတ်နိုင်ကောင်းဆုံးအေးအားကိုလုံးမဟဲ့ပြောတာလေးနားလည်လားမလဲလားကဲနားလည်80သွားကြပါစို့မြတ်စွာဘုရားအားဖြင့်ပြန်ကြွားပြီးကြာစကြိုရောက်သွားပြီ9ရက်ကြာတယ်ဘုရားပြောကြဲကြဲဘယ်နှစ်ရက်ကြာမြတ်စွာဘုရားတရားမောရတာရစကြိုမူမှာလက်9ရက်ကြာတယ်တရားဟောဖို့ဘုရားပလင်မော်တို့ကြွလာတဲ့ချိန်ခါမှာရှေ့တော်ဘကတန်ဃာတော်နှစ်ပါးတူပြောနေတယ်ဘယ်လိုပင်တူပြောတို့ဘုရားမှာတပ်ပင်ညုတညာတော်ရှိတယ်ပြီးတော့မြတ်စွာဘုရားပြီးလင်းနဲ့ဟေးချင်းသားရတော့ငါဘုရားမကြွလာခင်မှာပါစကားတွေပြောနေတယ်လေဘိုင်းနေဗုဒ္ဓကြည်တော်မူသောမြတ်စွာဘုရားလက်မြတ်စွာဘုရားကြွရလက်တဲ့ကြောင်းမှာကိုယ်ယူဇနာကွာဝေးတဲ့နေရာရေပြင်ကြီးကတူဇနာကြီးကျယ်ခမ်းနားတဲ့ပူဇော်ပွဲကြီးလက်ဘဝတသိတ္တမှာဘုရားရဲ့နောက်တော်ဘကပိဿာတမနာပြေတပည့်တော်တို့လိုက်နေတာတခါဘူးမှမမြင်ဘူးလို့အံ့ဩလောလို့တပည့်တော်တို့ပြောနေကြပါတယ်ဘုရားဘယ်နှမျိုးလဲပြောချက်ဘယ်နှမျိုးဒီလိုပြောနေတာကိုဒီကိုယ်တော်တစ်ပါးထားပြောတယ်ဗျာလဲဖယားမလို့ကြီးကျယ်ပူဇော်နေတာအံ့ဩစရာလားလို့ရှောက်လိုက်တော့မြတ်စွာဘုရားရဲ့ရွှေနှုတ်တော်ကဟေးခြေသားရန်တို့ငါဘုရားပြောမယ်နတ်ထောင်ဆန်းငါဘုရားမလို့ကြီးကျယ်ခမ်းနားတဲ့ပူဇော်ပွဲကြီးလို့အကြီးကျယ်ပူဇော်တဲ့ထင်းနေကြတာလားတကယ်တော့လေးသေးခြင်းနဲ့ကဘာရသိပါရမီဖြည့်စဉ်ဘဝတစ်ခုမှာမပြောပါလောက်တဲ့ကုသိုလ်ကောင်းမှုပိုက်ဆံအာသဗျာကျေးဝေတပြားမှမကုန်ပဲငါကိုယ်တိုင်စေတနာပါလောက်ခဲ့တဲ့ကုသိုလ်ကောင်းမှု6မျိုးကငါဘုရားဖြစ်တဲ့ဘဝတော်မှာလည်းပဲအကျိုးပေးတာပါအတ္တနောငါဘုရားကိုယ်တိုင်ပုံပဲပါဏွေဖြစ်စေဘဝတော့ကကံမလောက်ခဲ့တဲ့ကုသိုလ်ကောင်းမှု6မျိုးပါအတ္တနောပုပ္ပကမ္မတော့ငါဘုရားလိုကျိုးပေးခြင်းရင်သိချင်းသားတို့နင်တို့လည်းလောက်ကြဒီလိုပဲပြောမှာကိုမလို့ရင်ကိုရပါမလားဗန္ဒီဗုဒ္ဓကြည်တော်မူသောမြတ်စွာဘုရားဘယ်ပုံဘယ်ဘဝတုတ်ကဘယ်လိုကုသိုလ်6မျိုးလောက်ကြလို့ကြိုးပေးပါတယ်လေဗျာရှောက်လိုက်တော့မြတ်စွာဘုရားကအတိတေပရဏတိယံဇာတိတော်ပြီတရားချီအောင်ဟောခဲ့တဲ့ညတော်ပြောသေးတယ်နော်ချုပ်ဟောမယ်နတ်ထာဟေးချင်းသားရတို့နတ်ထောင်ဆံငါဘုရားပါလို့ပြည့်စေဘဝတစ်ခုမှာသင်္ခပုံနာဖြစ်ခဲ့တယ်ပြောကြဲပါပုံနာမာယောက်ျားအပြင်တယောက်ရှိတယ်သူပြီးမှပြောကြပါလေသူပြီးမှတယောက်တည်းတော့ရမဟုတ်ပါဘူးသူပြီးမှမြည်တယ်မြို့ကောင်းသားလေးဆယ်ချောင်းနေရွယ်သူရောက်တော့တိတ်ကလူတိုက်ပြီးသွားပြီးတော့ပညာသင်တယ်ပုံနာဆိုတော့ပေတိတတ်တိပေါ့ခလေးကညံကောက်တော့သိစရာပညာမရှိပြည့်စေကဗုဒ္ဓမထေရမြတ်ကြီးရဲ့ဓာတ်တော်ဘာမှတပည့်ခံပြီးတော့ပြည့်စေကဗုဒ္ဓဆိုတော့ပြည့်စေကဆိုအခြားဗုဒ္ဓဆိုတာဖယားဖယားသာသနာတစ်ခုကွယ်ပြီးတော့နောက်ဖယားသာသနာမပေါ်ခင်ကြားမှာပွေးတဲ့ဖယားငယ်လို့လည်းပြောတယ်အလုံးနားလည်းပြောတော့ကြားဖယားတော့ပါပြီနားလည်းလားမလဲလားပြင်ကပြောတာလဲစုံရောအနာပြည့်စေကဗုဒ္ဓပရိမြတ်ကြီးမှာကိုယ်တိုင်အားဖြင့်တပည့်ခံပြီးတော့ကိုယ်တိုင်ပြည့်စေကဗုဒ္ဓပရိမြတ်ကြီးဖြင့်ပရိနိဗ္ဗာန်စံခန္ဓာကိုယ်ကြီးကိုဇေဒီတည်ထားတယ်ခမျက်မြတ်ပေါ့သူတိမှာပိစေကဗုဒ္ဓမထေရမြတ်ပရိနိဗ္ဗာန်စံတယ်ဆိုသေးတာကိုပြောတာပြောအလုံးကြဲဘာပြောတာလဲသူ့ရဲ့အဖေသင်္ခပုံနာကြီးသမလာရာကြတော့သတိရတဲ့တန်းနောက်သူလိုက်မယ်ငရေရာသည်ဆောင်းဖို့ရတဲ့ထီစုပ်လေးတစ်ချောင်းပါတယ်ကောင်းပေါင်းသပိတ်စုပ်လေးတူကောင်းမှပေါက်လာတယ်
ရေကရလို့ခေါ်တဲ့ရေဘူးလေးတစ်ခုခါမှချိတ်လာတဲ့စာရင်တောက်မယ်နေကဘူးဖုံကားတို့ခီးကားပန်လန့်ကကျန်းတော့အသေးရွယ်ကြီးတဲ့ပုံနာကြီးခန္ဓာကိုနွမ်းခဲ့ပါပြီငြိမ်မြင်သမျှတွေးတည်သမျှပုဂ္ဂိုလ်တို့ကိုသင်္ခပုံနာကြီးကသူဒီမှာမြည်ကြီးတဲ့မြို့ကောင်းတန်းလေးများမြင်ဘူးရဲ့လားကြားဘူးရဲ့လားလို့မေးလိုက်တာဘယ်သူမှမသိပြောခွဲကျဲကျဲလေးသိရဲ့လားသိပါဘူးဗျာထားလိုက်ဒီကနေ့မလန့်မကန့်ပေါ့ငရေယုတ်ဖျားပဲထားသူဒီမှာအမျိုးကောင်းသားရဲ့ပိစိကဗုဒ္ဓမထေရမြတ်ရဲ့စေတီကငရေယုတ်ဖျားလားသင်္ခပုံနာဒီလောက်ပေါ့မြင်ရတဲ့မနီမဝေးနေရရောက်လူတယောက်လာတာမြင်တော့ဟဲ့ငါတူလက်သူဒီမှာမြည်ရမျိုးကောင်းသားမြင်ဘူးရကြားဘူးရဲ့လားဟာကြားဘူးတဲ့ဥရဲ့အဲ့ဒီလိုပြောတဲ့ဟိုမှာကြည်စံလက်ရင်ကြီးတွေတဲခြုံတွေနွဲတွေအပြည့်ဖုံးအောင်နေတဲ့ဇေဒီလေးဟာသူဒီမှာမြည်တဲ့မျိုးကောင်းသားသူကိုယ်တိုင်ပိစိကဗုဒ္ဓမထေရမြတ်ကြီးဖြစ်ဇေဒီတဲထားလို့ပြိဋိဘံဆံလို့ဇေဒီတဲထားတာပါသာသေးတယ်လို့အတန်လဲကြားလိုက်ရောတကားကြီးငိုလိုက်တာပြောခွဲကျဲကျဲလေးမငိုဘူးလားငိုပါဗျာသားရေသားလို့ပါဇက်ကလည်းခေါ်တယ်နေရသည်ပြောခဲ့ပြီးပါပြီနေကဘူးဖောက်ကားတို့ခီးကပန်လန့်ကကျန်းခန္ဓာကိုယ်ကြီးနွဲလို့မတ်တံမရနိုင်တော့ဘူးရောဒိန်တော်ကန်နေတော်ငိုယုံမိတန်းပြီးတော့တကားကြီးသားဇေဒီရှိရသူလိပေထောင်တွားပြီးတော့သွားတယ်မတည့်ရတော့မသွားနိုင်တဲ့အခြေအနေပြောကြဲကြဲသားသေးတာမငိုဘူးလားငိုပါဗျာတို့ပြိဿတို့လည်းအိမ်မှာသိရင်မငိုကြဘူးလားငိုပါဗျာဘုန်းကြီးเจ้าမှာသိလဲပဲငိုတာငိုကြဦးဇင်းတို့ဗိမာတကာကြီးတရားမရသေးလို့ငိုတာပြောပြအောင်မဲ့မုတ်ဆိုးတီးငိုနီးလာပြန်ပြီကခတ်တိတီနဲ့ဟောတာသိအမရဘူးဟာပြောကြဲကြဲဘာငိုနီးလဲဟာမရသေးလို့ငိုလိုက်တာမျက်စိနှစ်ဖက်မြည်ကြတာတကာကြီးတစ်ဖက်တည်းမြည်တော့တာဒီတစ်ဖက်မှာမျက်ချီတွေပြည့်ကျက်ရှံပြီးတော့နေတာကဲအတုပပိုးတဲ့နေ့ဆိုတော့လာလဲလူလည်းမနေဘူးလေဒီမျက်စိကလည်းမြင်ခွင့်မကတစ်ဖက်တည်းမြည်သုံးနေတော့ဘယ်သူမှလည်းမပြောရဲအခြေစောက်တငယ်လေးတယောက်ကနာနာသူသွားပြီးတော့ဟဲ့တငယ်ကြီးမင်းကိုဒါလဲထူပါလားလက်မျက်စိတစ်ဖက်မြည်ကြတာတစ်ဖက်တည်းမြည်သုံးတာဘာသဘောလဲဟိုလူကပြန်ပြောတယ်ဟဲ့တငယ်ကြီးငါဒီမျက်ချီပြေးရှံပြီးတော့ငိုနေတာဒီမိမ့်မသိလို့တကယ်ဝမ်းနဲ့လို့ငါငိုနေတာဒီမျက်စိတစ်ဖက်ကိုမျက်ချီတွေမြည်တွေပြောင်းသုံးနေတာလက်ညောက်ခံပြီးတော့အလကားလုံနေတာမဟုတ်ဘူးသေသွားတဲ့ခုငါမိမ့်မရဲ့သေရေးကိစ္စနာရေးလို့မပြောဘူးနော်အသိမရှိလို့သေနေတဲ့ဟာကြီးသေရေးနာရေးဆိုကြမ်းမရေးမကောင်းတဲ့ရေးကိုနာရေးသိခံတော့ပါဇက်ကြက်တာပြောငါနားလဲအောင်ပြောတယ်အိုနာသေလေပြောကြကြမဟုတ်ဘူးလားဟုတ်ပါရဲ့ဗျာနာရေးကူညီမှုသိလဲအလောင်းကြီးသေဟာကြီးကောက်ပေါ်တေးတော့သိချိုက်ဖို့တော့သေတယ်ရေးလောက်ကူညီတာဟာအပြင်းမပြောပါဘူးငါမိတ်မရဲ့သေရေးကိစ္စမှလာတဲ့ပြိဿအလုံးထဲမှာကွဒီမျက်စိတစ်ဖက်မြည်ရတော့ပြီးတော့အချင်းနေကောင်းတဲ့မုတ်ဆုမကိုကြည်ရတဲ့ကွဝေမူပိုင်မာတဲ့ဒီကကြီးမရသေးတော့ဥစဉ်ကိုတတိရမုတ်ဆုမတွေဘာမဆိုင်တဲ့မင်္ဂလာပွဲဟိုတီတီမှာရှုပ်ထုတ်သွားတယ်တကယ်လည်းသွားမှာကဟိုမှာကဲတော်ပြီဖြစ်စေသွားကြတကားကြီးနဲ့ပြောခွဲကျဲကျဲလေးမငိုဘူးလားငိုပါဗျာစေဒီနာသူလည်းရောက်ရောတိဏဏီဩဒ္ဒရိတဝါတိဏဏီဩဒ္ဒရိတဝါတိဏဏီမြစ်ပင်တို့ကိုဩဒ္ဒရိတဝါတပင်တပင်ချင်းနှုတ်ပြီးတော့မှပူဇော်ခြင်းကိုကတ်တော်ပြုလုပ်ခဲ့တယ်ဟေးချစ်သားရတို့ငါဖျားကြွရလက်တကြောင်မှာကြီးကျယ်ခမ်းနားတဲ့ခြုံတွေလေးရှင်းတယ်မြစ်ပင်တွေအပြင်နှုတ်တယ်ရှင်းလင်းတယ်ဆိုတာဖျားမလို့ကြီးကျယ်ပြင်ဆင်တဲ့ထင်နေရတာလားမပြောပါလောက်တဲ့သူတိမမြည်တဲ့ပိစေကာဗုဒ္ဓမထေရမြတ်ကြီးရဲ့စေတီရင်ပြင်မှာငါကိုယ်တိုင်သင်္ခပုံနာဘဝတို့ကမြစ်ပင်နှုတ်ခဲ့တဲ့ကုသိုလ်ကအကျိုးပေးတာပါကိုလုံးမကိုရပါသို့ကြဲကြဲစေတီရင်ပြင်ပန်းရှင်းစေမြင့်ပေသူနှုတ်ပူဇော်သည်ကဲမြင့်ပေတွေနဲ့နှုတ်လိုက်တော့စေတီရင်ပြင်မှာဂျိုင်တွေတွင်းနေအပြည့်ဖြစ်နေတော့ပါလာတဲ့ကောင်းမောင်သမီးစုပ်လေးကိုယူပြီးတော့နာနာကသဲတွေအပြည့်ထုတ်ပြီးတော့မှခင်းပြီးတော့ညီအောင်အပြည့်ရင်ပြင်ကိုပြုလုပ်ခဲ့တယ်ဆိုကြဲကြဲစေတီရင်ပြင်ညီစေချင်းသဲပြေသူခင်ပူဇော်သည်
ပြောကွယ်ကျေကျေလေးဘယ်နှမျိုးရပြီလဲဟေးခြေသားရတော့နားထောင်ကြငါဘုရားကြွရလမ်းချမ်းမှာအကြီးကျယ်ညီတွေဖို့တဲ့သဲဖြူခင်းတာဘုရားမလို့ထင်နေတာလားမပြောပါလောက်တဲ့ဇေဒီမှာသင်္ခါပုံနာဘဝတုတ်ကငါကိုယ်တိုင်လောက်ခဲ့တဲ့ကုသိုလ်ကငါဘုရားကိုကြိုးပေးတယ်ကိုလုံးမမယုံမရှိနဲ့နော်စေတနာပါပါလောက်ခဲ့တဲ့ကုသိုလ်ကြီးတဲ့ဘုရားဖြစ်တဲ့ဘဝပေါ်မှာအကြီးကျယ်ပြောကြရဲ့အကျိုးမပေးဘူးလားပြီးတော့လေတွေကတဟူးဟူတိုက်တော့ဖုန်တွေကတထောင်ထောင်တော့ပါလာတဲ့ရေကရလို့ခေါ်တဲ့ရေဘူးလေးကိုယူပြီးတော့နတ်ကချားမြောင်းအိမ်အိုက်တဲ့ကရေတွေကိုခက်ပြီးတော့မှဖြန်းပြီးတော့မှဖုတ်သိမ့်မြေသိအောင်လုပ်ခဲ့တယ်ဟေးခြေသားရတဲ့နတ်ထောင်တဲ့ငါဘုရားဂင်းငါမြေဒီပေကန်းကနေဟိုဘကဲဝေဒလီကန်းကိုခြေတော်ချလိုက်တော့အကြည့်ကျဲမို့တွေရွာတော့ပြီးအပုံနဲ့နေဆေးကြောပေးတာဖျားမလို့ထင်နေတာလားမပြောပါလောက်တဲ့စေတီရေမြင်မှာသင်္ခါပုံနာဘဝတော့ကငါကိုယ်တိုင်လောက်ခဲ့တဲ့ရေဖြန်းတဲ့ကုသိုလ်ကအကျိုးပေးတယ်ကိုလုံးမဆွဲကိုကြဲရေမြင်မြေချင်းရေကိုထဲပေးဖြန်းမြေသိပ်ပူဇော်သည်ဘယ်နှမျိုးရပြီလူချင်းနဲ့သူ့မှာပါတစ်ခုမှလူတရားအပြင်မပါဘူးတော့တဲ့သူသွားဝဏ္ဏပုပ္ပေပူဇံကဏဝဝဏ္ဏပုပ္ပေတောမန်တောင်မန်ရရမန်တော်ကိုတပွင့်ချင်းခုပြီးတော့မှပူဇံလက်ပူဇော်ခြင်းကိုကတ်တော်ပြုလုပ်ခဲ့တယ်ပန်းလူခဲ့တယ်ဟေးခြေသားရတော့ငါဘုရားကြွရလက်တရားမှာလူတွေကလည်းလူပဲနတ်တွေကလည်းနတ်ပဲဒုလာပန်းစင်ကြံလဲအပြင်ခင်းပြီးတော့ပူဇော်တာဖျားမလို့ထင်နေတာလားမပြောပါလောက်တဲ့သူတိမမြည်တဲ့ပိစိကဗုဒ္ဓမထေရမြတ်ကြီးရဲ့ဇေဒီမှာသင်္ခါပုံနာကြီးဘဝတုတ်ကကိုယ်တိုင်တောတဲ့ကပန်းတွေကိုခုပြီးတော့မှပူဇော်ခဲ့တယ်တောမန်တောင်မန်ရပန်းဆိုတော့အစင်းဒီအနတ်ဒီလှပပန်းတွေမရှိပါဘူးပြိဿကြုံရပန်းလူခဲ့တာကိုလူခဲ့တဲ့စေတနာကတန်ရှင်တော်ပြိဿဒုလာပန်းစင်ကြံလမ်းကြီးရဥစဉ်ရှိကပန်းလေးကျဲလာတော့နည်းနည်းလေးကုံမဆိုလို့ချွေပြီးတော့ကျဲလာတာ။အော်ငါစဉ်းစားလိုက်တာတိတ်တုတ်ကငါပန်းမလူခဲလို့နော်ပန်းလူတဲ့ပုဂ္ဂိုလ်ကဖြစ်လျက်ဘွားတဲ့မှာအယုတ်ချောနေလေနော်အသားလည်းဖြူတယ်တန်တော်တစ်ခုကန်တစ်ခုနိုင်ငံချမ်းသာသူတို့ရဲ့အယူဝါဒကိုစောခွာပြီးတော့ဗုဒ္ဓဘာသာထောက်တဲ့ဒုမြန်မာနိုင်ငံတော်ကြီးမှာတရားစေတရားမှန်ဘုရားစေဘုရားမှန်တန်ခါအစစ်မှန်ရှိတော့ကိုယ်တိုင်တန်ခါအစစ်မှန်ဖြစ်သင်္ကန်းဝိတော်တရားဓမ္မခန္ဓာအရှိဉာဏ်သည်နိဗ္ဗာန်ရာကြောင်းတရားတွေအထုတ်တဲ့ယဟန်တော်တစ်ပါးမြတ်စွာဘုရားရဲ့ကျမ်းဆောင်ရှိမှဒီလိုကော်မန်းလေးတွေထိုးပြီးတော့ပူဇော်ထားတယ်လေအဲ့ဒါကိုသွားကင်ပြီးတော့ပါဠိလိုတွေ့သွားတာမုတဝါဒဟဲဒီဆောင်ပါလဲဖိုင်ရဥစဉ်ဟာအမတ်တမဲနေအမတ်တရားပဲဥစဉ်လဲပဲလေအစာအုပ်ထဲမှာပါတယ်တုတ်တဲ့ကြောင့်ပေါ်ထမ်းမှာဖယောက်ကိုကြည်ညိုလို့ကွန်ပန်းအိုးကြီးတွေအမြဲတမ်းဖယောက်ကိုပန်းရည်ချမ်းဆွမ်းစီမိမလှူနိုင်တော့ကွန်ပန်းပြောကြပါပန်းလဲကွန်ပန်းအိုးတွေဖယောက်ကိုအလုံး30လောက်ပူဇော်ထားတယ်ဟဲငါလည်းဖယောက်ကိုလိန်တယ်လို့ပဲဒီစက်ဒီမှာပန်းပဲမဟုတ်ဘဲနဲ့ပြောကြလေးဟုတ်လားဘာလို့တာလိန်တယ်မုသဝါဒလည်းမှာပါဠိလိုတွေ့သွားတာပြောကြပါလဲဟုတ်တယ်ပြိဿပြောကြမလိန်ဘူးလားပန်းလိန်တာတော်သေးဘုရားကိုလေဥမာငါပြောသေးတယ်အတူလုံးပြီးတော့စောတော်ကန်တဲ့တင်းတယ်ရှိတယ်နော်ပြောကြမရှိဘူးလားငါဘုရားကိုကြည့်ပြီးတော့သောဘာရဲ့ဗျာသနာဖို့လိန်ရရှိဘုရားကိုထားလိုက်တော့မပြောနဲ့တော့ထားလိုက်အေးကွယ်ပြောချင်တာကဟုတ်မှစေတနာပါပြိဿလှူခဲ့တဲ့ပန်းကြောင့်အကျိုးမပေးဘူးလားဆိုကြဲတော်မန်တောင်ပဲရပဲလူတန်းစေကံပူဇော်သည်ကိလေသာဘွားတဲ့မှာအတန်လေးကောင်းချင်ရင်လေတိုင်ပြီးကြဲလေးလိုက်ဆိုတော်မန်တောင်ပဲရပဲလူတန်းစေကံပူဇော်သည်ဘယ်နှမျိုးရပြီဇေဒီမှာကြည့်လိုက်တော့အလံတကောခုတ်ခါသာသနာအလံမရှိသေးဘူးပါလာတဲ့ခေါင်းပေါင်းသပိတ်စုပ်လေးကိုယူဝလုံးရှိတလုံးကိုယူပြီးတော့အဖျားမှာချီးပြီးတော့စိုက်ထူပူဇော်ခဲ့တယ်
嘿，我不要专业来的嘛，年年三三，俺这个晒住了，不要么路天天的啦，我不要把老的。都地妈咪的，本身个保障不了面积也是的嘛，等卡保那保瓦都个，刚毛特别收拾个那个不嘛刚么嘞？你收那个那个跑的来的逃避那个，因为看那就背肩的嘛吧。白路我都个没那些背肩也白不了，你家到那边晒出开的晒的，他家晒的那个那些的，几了，就背的吧，说刚毛特别。ကောင်းကင်ထက်စိုက်လက်တကွန်ထူခဲ့သည်ဘယ်နှမျိုးရပြီစိတ်လေးမှကြည့်လိုက်တော့ထိမရှိသေးဘူးပါလာတဲ့ထိဆုံးလေးကိုဖွဲຫນွယ်တော်တဲ့သူသွားຫນွယ်ကျုပ်ကိုဆွဲပြီးတော့စိတ်ဒီပေါ်ဖစ်တင်ပြီးတော့ထိတော်တင်လူပူဇော်ခဲ့တယ်ဟေးချင်းသားရတော့ငါဗျာကြွရန်လက်တရားမှာလူတွေကလည်းလူပန်းနတ်တွေကလည်းနတ်ပန်းလူတွေကလည်းလူကြီးနတ်တွေကလည်းနတ်ကြီးဆောင်းမှုပြီးတော့ပူဇော်တာဘုရားမလို့ထင်နေတာလားမပြောပါလောက်တဲ့ဇေဒီမှာထီဆုံးလေးအပြည့်တင်လူပူဇော်ခဲ့တဲ့ကုသိုလ်ကငါဘုရားကိုကြိုးပေးတယ်ဆိုဇေဒီအထက်ဆောင်းမိုးလျက်လူကြီးပြေကိုကြည်တင်သည်သို့ကြဲကြဲဇေဒီအထက်ဆောင်းမိုးလျက်လူကြီးပြေကိုကြည်တင်သည်ဘယ်နှမျိုးလဲပြီးလဲပြီးတော့မြတ်စွာဘုရားနောက်ဆုံးပါဠိကာရရောပြီးတော့ဟောပါပြီမတ္တဒုက္ခပရိစ္ဆာကပတ္တိစေဝိပုလဒုက္ခစစေမတ္တဒုက္ခတိရောသပတ္တဝိပုလဒုက္ခဘိက္ခွေရှင်သာရတို့ဝတ္တမကတရားနာခြင်းကစိတ်ကောင်းဝင်ရကောင်းသောအိုးသူတော်စင်ပြိဋ္ဌာန်ပေါင်းတို့မတ္တဒုက္ခပရိစ္ဆာကမကြည့်မကျအနည်းငယ်များသောစိစိတ်ချမ်းသာလေးကိုဝါမကြည့်မကျအနည်းငယ်များသောစိစိတ်ချမ်းသာလေးကိုစစေရပေကံစောကြလူတဲ့ခြင်းကြောင့်ဝိပုလံအလောတရားမှာပြန်ပြောအံ့ဩကြီးမားလာစွာသောဒုက္ခချမ်းသာစားစားကိုခံစားရပါပေ၏ဣတိတို့ဘာဝါဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝေါစာကရုဏာရှင်နာမေတ္တာအားဖြင့်ကောင်းစွာမဲ့သွင်းကိုလုံးမကိုရာတရားတော်ကြီးကိုအာရပါယဟောကြားတော်ဟောမူခဲ့ပါပေတည်းအေးဆိုနဲနဲလူကများများရများများလူကလောများရဗုဒ္ဓသာသနာတို့ဘုရားရဲ့သာသနာမှာနဲနဲလူရင်များများလူရင်ညောင်စေးလောက်လူရင်ညောင်ပင်ကြီးလောက်ရတယ်လို့မကြားဘူးလားကောင်းမှုအရွယ်မကြီးကျဲလဲစိတ်နေစိတ်ဓာတ်သရာအနဲ့လူကြမယ်ဆိုရင်တစေညာလောင်ပင်ကြီးပါလူရင်တော်ပါပြီကိုလုံးမဆိုဝိပဿနာဆိုတာခန္ဓာမှာပညာရှိသွားရှုရမယ်ပညာရှိသွားရှုသူအားနှစ်ပါးယုံနဲ့တွေ့လိမ့်မယ်ဒီခန္ဓာရှိဉာဏ်နဲ့ကြည့်လိုက်တော့တကယ်ရှိမှယုတ်အရှိနာအရှိပြောကြကြပါရှိတာလဲဒီယုတ်နန္ဒပါသေခါရတရားတို့ဟာမြဲရဲ့လားမြဲပါဘူးဗျာအဲ့ဒါဘာပြောတဲ့အနိစ္စနတ္တိကောစီဘဝနေသောသေခါရဝါဘိတတ္တအောက်ပင်ဇန္တိဇာတေခန္ဓာသဝတိအပရပရကောစီဘဝကြည်ကြည်ငယ်ငယ်တွေ့တွေ့ရှိသည်များဘယ်ဘုံဘယ်ဘဝမျိုးမှဆိုနေသောမပြည့်စည်ပဲနဲ့မြတ်တည်တဲ့ဘဝမျိုးဆိုတာနတ္တိဘယ်လိုပဲရှုရှုမရှိဘူးထင်ရှားလာပါပေတော့ဤသေခါရဝါဘိသေခါရတရားတို့သည်လည်းပဲသတ္တတာဘယ်တစ်ခုပြည့်ဆွဲလမ်းမှုပိုင်အခိုင်မာအပြည့်ဘယ်မှမရှိပါပေဒေခန္ဓာထိုယုံနဲ့နံပါသေခါရတရားတို့ဟာဥပ္ပင်စန္တိစာကြောင်းဝလျောစွာဖြစ်ပေါ်လာကြကုန်ပြီး၍အပရာပရံဖြစ်ပေါ်ပြီးဒီမှာနောက်ကလာနိုင်သဝန္တိမယံတမနာတကင်ဆဲလို့မရပဲဘယံပရံအပြည့်ယိုရွေးပြည့်စည်နေတဲ့ခန္ဓာကိုယ်ကြီးဖြစ်ပါပေတော်သတည်းသို့ကြဲကြဲယုံနဲ့အနိစ္စမမြဲစွာမௌကြခန္ဓာကိုယ်ယုံနဲ့ဒုက္ခဆင်းရဲစွာမௌကြခန္ဓာကိုယ်ယုံနဲ့အနတ္တဆိုမယအနတ္တခန္ဓာကိုယ်ဒီယုံနဲ့နံပါတ်သေခါရတရားတို့ဟာမမြဲတယ်ဗါတဲ့လေအနိစ္စဒ
ဒုက္ခအနတ္တရဲ့လို့လက္ခဏာရင်သုံးပါတင်ရှုမှန်းစင်ရင်ပွားများအထုတ်ပြီးတော့ခန္ဓာရှိဉာဏ်နဲ့သိနေကြမယ်ဆိုရင်သို့ဆုံးမပေါ်ဉာဏ်ပြီးပေါ်ဉာဏ်ဖန်ပန်းစင်စင်ပေါ်လေပြီကိုယ်စိတ်ကိုကိုယ်ဆုံးမတဲ့ဉာဏ်အာယုတ်ထဲမှာကောင်းတာမကောင်းတာခွဲခြားသိတဲ့ဉာဏ်အလိုလိုပေါ်လာမယ်ပြောကြဲကြဲမပေါ်ဘူးလားသို့ပေါ်ရာကိုရှုပင်ရာရှုအရှုမြဲရာပြီလိမ့်မည်အာယုန်ထဲမှာကောင်းတာမကောင်းတာပေါ်သမျှအကုန်ပြီးလိုက်ပြီးတော့ဝိပဿနာရှုပါပေါ်ရာကိုရှုထင်ရာရှုဆိုတော့ထင်ရှားရာရှုရမယ်ခန္ဓာကိုယ်ကြီးမှာပေါ်ရာထင်ရှားရာဝိပဿနာအကုန်လိုက်ရှုလို့မရဘူးလားပေါ်ရာကိုရှုထင်ရာရှုရှုမြဲရာပြီလိမ့်မည်ဆိုအရှုမြဲလေးမှနိဗ္ဗာန်ရကြအမှန်ပင်နိဗ္ဗာန်ရမှကိုယ်ဘဝမௌကြအေးချမ်းမှာနိဗ္ဗာန်ရမှဒီခန္ဓာကိုယ်ကြီးဆုံးမယ်ပြောကြရဲ့မဆုံးဘူးလားရှင်းစမ်းကြရဲ့နိဗ္ဗာန်မလိုချင်ဘူးလားသို့နိဗ္ဗာန်သွားရာလမ်းဆိုတာဘယ်ဟာဖြစ်တယ်လဲနိဗ္ဗာန်သွားရာလမ်းဆိုတာမိခင်လမ်းပါပဲမိခင်ရှင်းပြအကျေဟာနိဗ္ဗာန်သွားရာလမ်းပါပဲနိဗ္ဗာန်ရောင်ကြောင်းအကျင့်ကောင်းလမ်းဟောင်းမိခင်ပဲသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမသမ္မာသတိသမ္မာသမာဓိမိခင်ပဲနှစ်ပါးအလိမ္မာညေကောင်းအောင်ကြံ၍အမှန်ပြောပြပြုသမျှအကောင်သင်မွေးကောင်းပြီးကောင်းကောင်းအားဆိုင်စိတ်နိုင်ဆွဲမဲ့ကောင်းမြတ်ဒီကြီးကောင်းရှင်းလီသည်ရွှေပြည်နိဗ္ဗာန်ရောက်ကြောင်းသည်နိဗ္ဗာန်ရချင်းရနိဗ္ဗာန်ရောက်ချင်းဆိုတဲ့အကြောင်းကိုလုံးမအကျိုးရမယ်ပရိစ္ဆေသမုပ္ပါစေဝိုက်ဒေသနာမှာကြည်အကြောင်းနဲ့မတိတော်ပဲတိတော်ပြက်ပဋိစ္စသမုပ္ပါဒီမင်းကြီး၈ပါးကို၃မျိုးနဲ့ခွဲနိဗ္ဗာန်သွားကြပါစို့သီလမင်းကြီး၃ပါးသမာဓိမင်းကြီး၃ပါးပေါင်းလိုက်ဘယ်နှပါးကျန်ကျန်တဲ့နှစ်ပါးကပညာမင်းကြီးပိဋကံသုံးဖို့ဆရာတော်ဘုရားကြီးများကိုတနေ့ကိုတစ်ပါးကြည်ညိုလို့ဥစဉ်ပူဇော်တာဒီနေ့ဒီဆရာတော်ဘုရားကြီး၅ပါးများပူဇော်တာ၅ပါးထဲမှာထားဖို့လေဒီဆရာတော်မဟုတ်ဘူးငကိုကြွားတဲ့၄ပါးထဲမှာတစ်ပါးပြောသွားတယ်ပဲဆရာတော်လည်းမမှတ်မိတော့ဘူးဟေးတကာတော့လက်ပလင်ပေါ်ကနေဟေးတကာတော့မပြောပါဘူးဆရာတော်တော့ရင်ကြီးပေါ့ဥစဉ်တော့ခိုင်းတော့ဆရာကြီးအော်ပြောနေရဗိဒ္ဓံဝဲတော့ပိဋကံသုံးပုံကိုပူဇော်တယ်ဆိုတာလက်သီလသမာဓိပညာပြောကြည့်ကြပဲနှမျိုးဒီသုံးမျိုးပဲပရိသေတို့ကုတရားနာတော့ရှင်းမသီလမမြဲဘူးလားမြဲပါဗျာကဲဥစဉ်ဟောတဲ့တဲမှာကြီးညိုနေတဲ့အာယုတ်ဒီရောက်နေတော့သမာဓိလည်းမရှိဘူးလားရှိပါဗျာအကြောင်းကျိုးကောင်းဆိုကုသိုလ်အကုသိုလ်သရာစိတ်ဖြစ်တော့ပညာလည်းမရှိဘူးလားရှိပါဗျာတရားနာနေတော့ပိဋကံသုံးပုံထုံမှန်းနေတာဒီကြောင့်ပါလေနှလုံးသားမှာဖျားတယ်လို့မပြောဘူးလားတကယ်တော့ဖျားတယ်ရမလားတရားတယ်ရမှာဒီစိတ်ထဲမှာတရားရှိနေရင်မတရားတွေကဘေးပယ်နေတာသူများကိုမကြည်နိုင်တဲ့ဒေါသအာဃာတအညို့တွေနဲ့မတရားတွေနေဟဲငါဟဲဆဲဆိုချိန်မှာဟောပြောနေတော့လေတရားတွေကဘေးရောက်နေတာဟဲ့ပြောတာလေးနားလည်လားမလဲလားအဲ့ဒါပဲပြိဿသဘောပါမှာသီလေခန္ဓာဒေါသေခန္ဓာပဒံလေတော်နိဗ္ဗာန်နဲ့သိစိကရောတိသီလေခန္ဓာသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝလို့ခေါ်တဲ့သီလမင်းခင်မျက်ရည်စေသုံးပါးကတော့ဒေါသေခန္ဓာတယောက်နဲ့တရားမကျေနပ်တဲ့ဒေါသအာဃာရညို့တို့ကိုပဒံလင်တော်မုံညင်းညင်ခြေပြင်းသုံးသိညိတ်စေလျင်နိဗ္ဗာန်နဲ့နိဗ္ဗာန်သို့ပံပုနီကောင်းစွာမဲ့သွေရောက်ရာရှာလေတော့တည်းသို့နိဗ္ဗာန်ဆိုတာဘယ်မှာလဲဒေါသကင်တာနိဗ္ဗာန်ပဲတတိယလောဘကိုပယ်သထာဝရလောဘပယ်သဖို့ဆိုတာသီလမင်းကြီးပဲနှစ်ပါးလဲ၃ပါးပြောကြည့်ပဲနှစ်ပါးဒီကြောင့်မလို့တခေါ်ပြောမယ်နားထောင်နတ်နေမို့တောင်အလေးရောက်တဲ့အချိန်မှာအာယုတ်တဲမှနေထွေးသလိုသီလရှိမှနိဗ္ဗာန်ရမယ်သီလထိတ်သိမ်းဆောင်စီသီလတည်တော်ကျင့်ကြီးသည်ပါရမန်တေပေါ်ကျင့်တရားများပြတဲ့အာဒလောတေအသာဆုံးခြင်းဖြစ်ပါပြီတော့တည်းသို့သီလ
ဉာဏ်သီလကောင်းစွာတန်ဖိုးထားကြသီလရှိမှနိဗ္ဗာန်ရကြအမှန်ပင်နိဗ္ဗာန်ရရန်သီလမဲ့ဧကံဆောင်ရမယ်အင်္ဂါခြေလေးပေါက်ရှင်ကိုမှဆက်ဆံနေညထွေပြယောဂအကာစင်စစ်အနှင်းမပါသီလနဲ့ညှိ၍ယူလိုက်ပါသီလမပါတဏ္ဍရာယောဂကျွယ်ရတယ်သီလရိတ်ခပါအောင်သာထောက်ခါယူပါကွယ်သီလရိတ်ခပါဖို့အရေးကိုလုံးမကိုရမယ်သူများအရေးမလုံးနဲ့နော်ကိုရေးကအကြီးဆုံးပဲပြောကြည့်ကိုရေးကိုမကြည့်ဘူးလားညာတို့ကကြည့်နတ်တရားနဲ့ရေဝတီလေသူရေးနေသူသွားကိုရေးနေနေဟာနေပဲငါဟာငါပဲဟဲ့ညံနာနေကြကြနော်ဒီလိုပဲဆုံးမပါရစေဘာနာလဲညံနာမွေးပြီးရင်သေမယ်ဆိုတဲ့အသိဉာဏ်ကလေးလက်ဒီခွေးလက်ဒီလူတိုင်းမှာရှိတယ်မနေ့ကသေမလို့ပြီးနေတဲ့ပုဂ္ဂိုလ်ဟာဒီနေ့ကုသိုလ်မလုပ်ဘဲနဲ့နေနိုင်ပါမလားအဲ့ဒါပဲဝိပဿနာဆိုတာသမာဓိခန္ဓာလောဘခန္ဓာပဒလင်တော်နိဗ္ဗာန်နဲ့သိသိကြတော်ဒီသမာဓိခန္ဓာသမ္မာဝါယာမသမ္မာသတိသမ္မာသမာဓိလို့ခေါ်တဲ့သမာဓိမိခင်မျက်ရည်စင်၃ပါးကတော့လောဘခန္ဓာလက်လူချေတမ်းမြဖို့လောဘတရားတော်ကိုဗရလင်တော်မုံမုံညင်ညင်ခြေပြည့်သုံးသိညည်စီလီနိဗ္ဗာန်နဲ့နိဗ္ဗာန်သို့ပါဖို့နီကောင်းစွာမဲ့သွေးရောက်ရာရှာလေတော်တည်းသို့နိဗ္ဗာန်ဆိုတာဘယ်မှာလဲလောဘကင်တာနိဗ္ဗာန်ပဲသီလမိခင်၃ပါးသမာဓိမိခင်တို့ပြောဘယ်နှပန်းကျန်အဲ့ဒါပညာမိခင်ပညိခန္ဓာမောဟိခန္ဓာပရလင်တော်နိဗ္ဗာန်နဲ့သိသိကြတော်ဒီပညိခန္ဓာသမ္မာဒိဋ္ဌိသမ္မာသိက္ခာပါလို့ခေါ်တဲ့ပညာမိခင်မျက်ရည်စေနှစ်ပါးကတော့မောဟိခန္ဓာและမောဟတရားတို့ကိုဝါမတိအောင်ဖုံးလွှမ်းတတ်တဲ့အဝိဇ္ဇာတရားတို့ကိုဗရလင်တော်မုံမုံညင်ညင်ခြေပြည့်သုံးသိညည်စီလျနိဗ္ဗာန်နဲ့နိဗ္ဗာန်သို့ပါပုနီကောင်းစွာမဲ့သွေရောက်ရာရှာလေတော်တည်းဆိုနိဗ္ဗာန်ဆိုတာဘယ်မှာလဲမောဟကင်တာနိဗ္ဗာန်ပဲသီလသမာဓိပြောချင်ကြလေးပဲနှစ်ပါးသူများပိဋကံ၃ပုံတရားတော်တို့ကိုနှုတ်ငုတ်အာကုန်ဆောင်ပြီးမဲ့ဒုပရိသတ်တို့အမကြဘူးလားအားကြပြီမဲ့အမျိုးသမီးတွေတရားမှပိဋကံ၃ပုံအာကုန်ဆောင်တဲ့အမျိုးသမီးမြန်မာနိုင်ငံမပေါ်သေးဘူးပြောချင်ကြလေးပေါ်ပြီလားဒီသီလရဲ့ဆရာကြီးဆရာလေးတွေကြိုးစားလို့မရဘူးလားတို့လူဘောကြောင့်တွေလည်းကြိုးစားလို့မရဘူးလားအေးရတာမရတာထားအမကြနဲ့အမငယ်နဲ့ကိုယ်တိုင်သီလသမာဓိပညာအခြေခံပြီးတော့ခန္ဓာရှိဉာဏ်နဲ့နည်းနည်းသည်နည်းနည်းချမ်းသာတစ်ချက်ရှုပွားကြိုးတရားဖိုးကားမြည်များကြီးမားလာမပြနိုင်ပါပေအတ္တသာပတ္တသာတိသောနာတိပြဝထွေးလေဝင်လေရဲ့အာယုပေါ်မှာအနိစ္စပဲရှုရှုဒုက္ခပဲရှုရှုဖြစ်ဖြစ်ပဲရှုရှုအနတ္တပဲရှုရှုယုံနာပဲရှုရှုတစ်ချက်ရှုရဲ့တစ်ချက်လောဘတစ်ချက်ချုပ်ဒေါသတစ်ချက်ချုပ်မောဟတစ်ချက်ချုပ်နိဗ္ဗာန်စီတစ်ချက်နှီးသွားတယ်ရှုပွားနေတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်သွားနေတယ်မရှုပွားတဲ့ပုဂ္ဂိုလ်ကတော့သွားချင်တာသွားကြဒီလိုပဲပြောတော့မှာပဲကဲပြောတာလေးနားလည်လားအေးကိုလုံးမကိုရဆိုတဲ့တရားတော်ကြီးညာတော့ကတိုင်ပြီးသေးတယ်ဆိုလိုက်ကိုအားကိုဆိုရောကျန်လာကိုမတဘအာထာဇယပယ်မမရှိအသီးဝင်ပါကိုတရားကိုအားကိုပါဤနည်းဤသို့ဘာကွာဘုရားရှင်ကိုတော်မြတ်ကြီးသည်အဝေါစာဤကိုလုံးမကိုရတရားတော်ကြီးကိုကောင်းစွာမဲ့သွေးအာယပါယဟောကြားတော်ဟောမူခဲ့ပါပေသတည်းကဲတရားတော်ကြီးလဲဆိုရသောတာပန်သံဃာရဟန်းနာဂယန္တာတွေဖြစ်ကြတယ်ပြော့ွက်ကြဲကြဲလေးမပြေဘူးလားဒီကြောင့်နိုင်ကြီးတွေမှာဆရာတော်ဘုရားကြီးရဲ့ဩဝါဒဆရာတော်ဘုရားကြီးရဲ့ခွင့်ပြုချက်
အဲ့ဒါကျန်တဲ့ကျိုးတော်ဆောင်တိုင်အိုဆရာတော်ဘုရားကြီးနဲ့တန်ဃာတော်ရှင်သူမြတ်တို့ရဲ့မေတ္တာအဓိကတော့ဥသိဝင်းလားဥဝင်းသိန်းလားစကားကြီးလေဟဲ့ဥသိဝင်းကိုယ်တိုင်အကျဉ်းချင်းဥစဉ်စီရောက်လာတောင်းပန်လျှောက်ထားပြီးတော့ရဟန္တာဓာတ်တော်တွေဘုရားဓာတ်တော်တွေဘုရားဆန်တော်တွေပြီးတော့လေကုတ်ဆရာတော်ကြီးတက်တော်ရှိပူဇော်ဝဲကြီးဒီကျမ်းအောင်ထဲမှာတခန္ဓနာကြီးနေရောညာရောစီကားနေတာပြောကြရလေမစီဘူးလားစီပါရဲ့ဗျာဒါအရင်တော့ကပြုလုပ်ခဲ့တဲ့ပါဏမီဘုတ်ကံကုသိုလ်ကြောင့်လည်းပဲဒီဘဝမှာခုလိုရည်စည်းဆုံပြီးတော့ကြုံကြတယ်လေမှန်ပါဗျာပြောကြရလေရည်စည်းမဆုံရင်ကြုံလို့ရပါမလားမှန်ပါဗျာဦးချင်းကြောင့်မဆိုစာလုံးကြီးကြီးကြီးရေးထားတဲ့သူတော်ကောင်းကြီးများကိုကြိုးဆိုပါ၏ဒီစာလုံးကိုဥသိဝင်းယူလာပြီးတော့ဆရာတော်ဘုရားရဲ့မဟုတ်ဟိုဘက်ဒီဘက်မှာသူတော်ကောင်းကြီးများကိုပုံမှန်လည်းမတွေ့ဘူးလားတွေ့ပါရဲ့ကျိန်းစာတိုင်းတာပဲပြောရုံညက်စုပ်ပြတ်တဲ့အကုသိုလ်ဇယိုက်ဆိုရှိတဲ့ပုဂ္ဂိုလ်များလောက်ဝဥစဉ်ကြောင်းသာသနာမြေမနှင်းရလို့ဒီလိုကိုသစ္စာဆိုကျိန်းစာတိုင်းတာမှန်ပါဗျာဓာတ်တော်တိုင်းပေါ်မှာထားတဲ့ထိုက်သူဖူးလိုက်ဓာတ်တော်တိုင်းကံမထိုက်ရင်ကြောင်းရောက်တော့လည်းမဖူးရပဲပြန်ရလူတွေအများကြီးရန်ကုန်က6ရောက်လာတယ်လက်မှာ3ရောက်ကြံခဲ့တယ်ဦးစင်ကနေသွားလိုက်ကျိုးတယ်လွဲတယ်ကျန်တဲ့3ရောက်ချက်ချက်နနာတုတ်တဲ့ကြောက်ခလဲမှာထမင်းအခန့်ကျွေးပြီးလည်းပြီးဟာဦးစင်ကြောင်းဝင်းကျေတယ်စိုက်ထားတဲ့ပန်းပင်နဲ့အစာအုပ်တွေလှလှပပကြီးပြီးတော့တပြည့်တို့ဗျာလဲအဲ့ဒါဟုတ်3ရောက်သွားရှာတာလည်းမတွေ့တပြည့်တို့အပေါ်မှာဘုရားဓာတ်တော်လေးပါလေးဖုလိုက်ပါဦးလားကြုံမဖုတော့မယ်ဗျာနဲ့အရန်ကိုပြန်မယ်ခီးလဲဝေးတယ်ဆိုတော့ပြန်မယ်ဗျာအေးပြန်တော့လို့ပို့လို့လိုက်တာခြားရောက်လို့ပြန်ပါလေရောဒီလိုလူတွေမျိုးအများကြီးပဲပြိတ္တပါရမီရည်စဲဆိုတာကြုံမှဆုံကြတယ်လေညတော့ပြောတဲ့ဘုဒ္ဓအပေါင်းဟာအပိယပုံနေပေါင်းတယ်လေဘုဒ္ဓကောင်းဟာပါနေပေါင်းဒုပရိသတ်တွေကဘုဒ္ဓအပေါင်းတွေလားအကောင်းတွေလားအကောင်းဆိုမနေ့ပြန်ညလာအောင်နော်ဒါတော်ပြီလဲဥချီတရားသိကြပါစို့ဆိုအရှိယဒေသအနောက်ယဒေသတောင်ယဒေသမြောက်ယဒေသအထေယဒေသအဝိယဒေသလူကြတဲ့မြဝေနေကျမ်းမာစုကြည်ရွှင်လန်းအေးချမ်းလို့မှာကြပါစေဘေးရန်တွေကြောင်းကြမှုနဲ့တောင်းတမှုအထွေထွေအေးစီကြောင်းစုတောင်းမြင့်တာဝေလုံးစုံများစွာတတဝါကျမ်းမာကြပါစေလုံးစုံများစွာတတဝါချမ်းသာကြပါစေတတဝါခတ်သိမ်းတရားကိန်းအေးငြိမ်းချမ်းသာရှိပါစေတတဝါခတ်သိမ်းကုသိုလ်ကိန်းအေးငြိမ်းချမ်းသာရှိပါစေတတဝါခတ်သိမ်းမေတ္တာကိန်းအေးငြိမ်းချမ်းသာရှိပါစေသန္နရဓမ္မဝရတိသုရပါရပတ္တနိတဒါနဘိဇံသီလဘိဇံဘာဝနာဘိဇံရောပိဒဝနာအမန္တတိလူပုဇ္ဇတိသန္နရဓမ္မဝရတိကုမြောက်ဖို့ရာခဲရင်ဇဝတိသမုဒ္ဒရာတိသောသန္နရာကြီးတဲ့၌သုရပါရပတ္တနိတံလူကြီး၌တည်၍ပိ၌တိနတ်တို့ရဲ့ပရိသပယိနေတူပိထသောဒါနဘိဇံဒါနတိသောမျိုးစေကိုရောပိဒဝနာဆိုင်ကြကျဲကြကုန်ပြီး၍သီလဘိဇံသီလတိသောမျိုးစေကိုရောပိဒဝနာဆိုင်ကြကျဲကြကုန်ပြီး၍ဘာဝနာဘိဇံဘာဝနာတိသောမျိုးစေကိုရောပိဒဝနာဆိုင်ကြကျဲကြကုန်ပြီး၍အန္တိအဆုံးဘဝနောက်ကလနဲ့အမတန်မြတ်ရသာပြည့်စုံစွာသည့်နိဗ္ဗာန်တည်သောချမ်းသာကြီးကိုအနုဘုဇရေအစစ်စစ်ပြောပါ၍ခံစားသုံးဆောင်နိုင်ကြပါစေကုန်သတည်း